something. And I will Sunday me, the action be the Piashina, Namora, the own genius of it, she go Buzo, Pomium, Roja Basu. Namo Jada Bhagavato Arahato Namo Namo Jada Namo Jada Bhagavato Arahato Namo Namo Jada Namo Jada Bhagavato Arahato Namo Dinadu Dinalami Alo, Minglava, in the town, Nasabi, Malava, Sashia. Maniga Diara Luba Bono, Madiga Zunye, Yadana, Kaket Kuja Bono, Churo Juda Diva, same beauty Bono, and the local money the Bogo in the Bono, Loka Echam Vitavore, Yabure, Law Casa. Loka Divega, she that she that the book, go the bottom of people, Lulu, Chinida. Raja, one baby dog, Papia Mania Piano to Pioni Misamono, Pila de Ayana, Pelonidri, the devil, Luadawa. No, I will do the Nara Lego, Yamido, Nujima. Akudo se o Zembi Gabi, Pido, Kudo se Tentare, Eddie Kudo saying and look a logo, Porosone, Piano comment, Kudo saying that we are Akudo and below down, can, low, she, pay, job, so below, can leave you, look down leave, Piedana leave, Piedana leave, Everything leaves on the ball, to the ball. The charm you see. Can the charm you never that be knowledge of the day? Take Segodia, Nick Camodia. As a market as well, we seek his up for it, and the Yariha look on it. To the Romina Mapillo, and the Ashina is all. Was no Japu now, she did. Pido, Chinhara Mishibu, the Hara Mishibu's name. The Rogiona holds him with a Kaja go to the shopping in the a trigger man on Shibu. I think about matter. Anyway, thinking and doing the two, no? Or be as a low, chip, young. Low down, lame you, Kidana lame you, Vidana lame you, Yodana lame you. Below in the people, the king, the being, Mayabu. As a low down, Tiga. Low down, I bet they couldn't leave you, shake it, be good, Hashem be on there. Low again. Look at can lay new. He little not a time one. I was in the why I had Poco reading it. Dokago, then I don't shop it. Tangrachema lending a Poco, Doka machine on you, Mayao. Paya Pini say, can I see that way? Piala Namawe, we are Gonka Mabe. Aja, can I see that one we need that one? Dokago, Pion Kalunyao. Doga machine on the low, Yao. Doga will show low yard. And I don't know, low so that can have better be limited a job will not let time no can will show low yard. Jiao, J, Wu back, Tam, Naga, all Senegal. Who better so Senegal, J, Senegal. Senegal. She say, Bravo, Sa, Shelo, Mame, Sa Pita. Two in Sabrina, Pure Sabura, Dome, Sa Logao, for Senegal. One of your mesino, Lu, Boada Winani, Pati, Banti, or no, you know, Ne, Uba, Tam, Naga, Dua, Hobane. Topende over a Tijan Loga, Madia Tina, Topanabe. As your
အမေရဲ့ဘိုက်ထဲကိုပရိသတ်တွေကလာလာရည်ကြည်နဲ့ဝင်လာတဲ့အခါမှာဦးဇင်းတော်ကလူဖြစ်လာတဲ့ကံပါတဲ့အတွက်အမေနဲ့တော့ပတ်သက်တယ်လူဆိုအမေပေါ့လေအဲ့ဒီအမေနဲ့ပတ်သက်ပြီးတော့အဲ့ဒီကလာလာရည်ကြည်တဲ့ပြန်သွားတဲ့တဖြည်းဖြည်းနဲ့ကြီးလာတာပေါ့နော်ကမ္မဇာယောစေတဇာယောဥဒ္ဒဇာယောအာဟာရဇာယောဆိုတဲ့ကျိုးလေးမျိုးနဲ့ပေါင်းလို့ခန္ဓာကိုယ်ကြီးလာတယ်တိတ်မသွားဘူးအဲ့လိုတိတ်မသွားထောက်ပံ့မိတာဥပ္ပချံတာပြီးတော့ဦးဇင်းတို့မွေးလာတယ်ပြီးတော့အခုထိမသိသေးဘူးအခုထိမသိသေးတာထောက်ပံ့ပေးတဲ့ကံမကုန်သေးလို့ဦးဇင်းတို့စစ်တိုက်တဲ့ပုံကိုယ်လေးဆိုရင်ရှိတာမလားထောက်ဖို့တက်ဆိုတာဘလောက်ပဲစစ်တိုက်တဲ့ပုံကိုကျွမ်းကျင်တဲ့ပြောထောက်ဖို့တက်ကနေပြီးတော့ဒီစီဥစ္စာကိုမပိုးနိုင်ရင်ကြာတိုက်လို့မရဘူးအဲထောက်ပံ့ပစ္စည်းရှိဖို့လိုသလိုထောက်ပံ့မဲ့ကံရှိဖို့လိုတယ်ဦးဇင်းတို့မသိသေးတာကထောက်ပံ့ပေးမဲ့ကံရှိတယ်အဲကြောင့်ဒီလူဘဝထဲကိုဝင်လာတယ်နဲ့လူပြည့်ရက်တည်နေတာလူဘဝထဲဝင်လာတာကဇနကလူပြည့်ရက်တည်တာကဥပ္ပချံကဟုတ်ပြီနော်ဒါပေမဲ့တချို့ကဒီကံအပြည့်စုံမရဘူးဇနကလူဘဝထဲဝင်လာပြီနဲ့ဥပ္ပချံကမရှိတဲ့လူဘဝအနေနဲ့ရက်တည်လို့မရနိုင်ဘူးဟုတ်ပြီနော်ပြီးတော့နောက်ထပ်နံပါတ်3ဥပပိလကနောက်ရှက်ဒီကနောက်ရှက်တယ်နောက်ရှက်တယ်ဆိုတော့ကောင်းတာတခုမှမရှိဘူးနောက်ရှက်ပြီဆိုကြတယ်မဟုတ်ဘူးပဲဟုတ်ပြီနော်ဒါပေမဲ့ကောင်းတာကိုနောက်ရှက်တာရှိတယ်မကောင်းတာနောက်ရှက်တာရှိတယ်ဥပမာဆိုတော့သူတို့လူဖြစ်နေတယ်အမေဘိုက်ခက်ကိုဝင်လာတယ်ပြီးတော့လူဖြစ်ရက်တည်နေတယ်ဘလောက်ပဲရက်တည်ကြဒုက္ခပြီးနေရှိတယ်အဲ့ဒါဒုက္ခပြီးတယ်ပေါ့နော်ဒုက္ခပြီးနေရှိတယ်အဲ့ဒီကံကဘလို့ပြီးမလဲဆိုတော့ခန္ဓာကိုယ်ရတာပစ္စည်းဥစ္စာဘလောက်ချမ်းသာနေစစ်စင်ရတာမျိုးဘလောက်ပဲကျမ်းမာနေဒုက္ခခံပြီးတော့ပစ္စည်းဥစ္စာရှားတာမျိုးဘလောက်ပဲပစ္စည်းဥစ္စာပြည့်စုံနေဆုံးရှုံးတော့မှကြောက်ရတာတွေပြီးတော့ခီးသွားရင်ဒုက္ခရောက်တာတွေအမျိုးမျိုးပေါ်ဗျာကောင်းတာမကြုံနဲ့မကောင်းတာကြုံလာတာကအကုသိုလ်ပဲဒီတိုင်းပဲမကောင်းတာကြုံတဲ့အခါမှာကောင်းတာကြုံရင်ကုသိုလ်အခုဥပ္ပပိလကဆိုတဲ့နောက်ဖြစ်တယ်ဒုက္ခပြီးတယ်တဲ့ဒုက္ခပြီးတယ်ဆိုမှဖြစ်တယ်မကောင်းတာပေါ့ဒါကဥစ္စာအကုသိုလ်ဘက်ကကြည့်လို့နော်ကုသိုလ်ဘက်ကပြီးတယ်ဒီတိုင်းပဲကုသိုလ်ကအကုသိုလ်ဒုက္ခပြီးတာမျိုးရှိတယ်ဥပမာဆိုပါစို့ဗျာကြည့်အောင်ခွေးကိုဥစ္စာပြောင်းမယ်စားတော့ဥစ္စာပြောတာလူအခုကခွေးတဲ့ကောင်ကဇနကအမေရဲ့ဘိုက်ထဲဝင်လာပြီးတော့ဥပချံကခွေးဖြစ်မွေးပေါ်လာတယ်ဒါပေမဲ့ခွေးမသေးသေးဘူးမတည်တဲ့ပြင်ဒီဥပပိလကမှာခွေးကိုကုသိုလ်ကံကအကျိုးပေးမယ်ဆိုရင်ကုသိုလ်ကံကအကျိုးပေးမယ်ဆိုရင်သူကောင်းတာပဲကြောက်အောင်ပါအဲ့ဒါဆိုသူကဥပဒမကရှင်တန်တဲ့ကာလမှာဥပပိလကကောင်းတဲ့ကံအကျိုးပေးရင်အဲ့ဒီခွေးကချင်းချင်းသာနေရတယ်စင်စင်ရလက်ရှာစားတယ်လို့သူ့ကိုသခင်ကမွေးမယ်ပြီးတော့သူ့ကိုသခင်ကအလိုလိုက်တယ်အဲ့ဒါအကုသိုလ်ကဝင်ပြီးတော့အကျိုးပေးလို့မရဘဲနဲ့ကုသိုလ်ရဲ့အကျိုးပေးတာကိုပါဟောဥပပိလကခေါ်တယ်တကယ်လို့ဒီခွေးကခွေးဝါနဲ့နေတဲ့ခါမှာပေါ့နော်တခြားခွေးတွေကကျမ်းမာပြီးသူကကျမ်းမာချို့တက်တာမျိုးတွေတကူဖြစ်တာမျိုးရှိမှာပေါ့နော်အဲ့ဒါဘာဖြစ်လဲဆိုရင်ဥပပိလကကောင်းနေခွင့်မရဘဲနဲ့မကောင်းတဲ့ကံကအကျိုးဝင်ပေးတာပြီးတော့လေဥပကာတကတို့တော့နောက်ဆုံးပတ်ပြတာပဲပတ်ပြတာဘာဟောသိတာပဲလေသိတာအဲဆိုရင်ဒါစတဲ့ဒါဆက်လို့ဒါပေမဲ့တချို့ကဆင်းရဲတယ်သိမသွားဘူးတချို့ကချမ်းသာတယ်သိသွားတယ်သိတဲ့ဆင်းကိုရောက်တဲ့ဆိုရင်ပါလေဥပဂါရကပဲဥပမာဆိုပါဆိုတော့အသက်85နှစ်ကြည်နေရမယ်သူရဲ့ဘဝကံအကျိုးပေးချင်ရပါတော့လူသက်တာနဲ့ပြောတဲ့အခါမှာလူကအသက်85နှစ်ရှင်းရမယ်လို့ပြောကြတယ်ပေါ့နော်ဒါပေမဲ့85နှစ်ရှင်းရမယ်သာပြောတာ50နဲ့သိသွားမယ်တော့
50 နဲ့တည်သွားမယ်ဆိုရင်ဘာကံဝင်ပေးရမလဲဥပခါကကံအောင်ပေးတယ်ဒီနေ့ပြဆိုရင်ကံကိုဖြတ်ပြလိုက်တာဆက်ပြီးခွင့်မရအောင်အဲ့ဒါတကူဆိုရင်တချို့ဆိုရင်ဒီဦးဇင်းပြကူတယ်ဥပပိရကကံနောက်ဆက်ချလို့ဒုက္ခရောက်တာလူပြည့်မွေးရတာမှန်တယ်စီယုံပေါ်မှာပဲပြောသုံးမောအိမ်မှာပဲပြောအေးရောက်ပေါ်မှာလဲနေတာလေသိမသွားဘူးကျမ်းမာတဲ့လူကသာတည်သွားတာယောဂဖြစ်တယ်လို့မသိဘူးနဲ့လေဥပပိရကနောက်ဆက်ခံရတာတချို့ကြတော့ကြော်သွားတာရှိတယ်ဆိုတော့ဇနကအမေရဲ့ဘက်ထဲမှာပြည့်နေတာနေတယ်ပြီးတော့ဥပထံဘက်ကလူပြေးမွေးပြီးတော့ရှင်နိုင်ရတယ်ဟောဒုတိယအခနဲ့တည်သွားတာဘာမှဒုက္ခမခံရဘူးဥပပိရကနေမခံရဘူးပတ်နဲ့တည်သွားရင်ဥပဂါရကအဲ့လိုမဟုတ်ဘဲနဲ့တန်စီတာချောင်းဆိုတာစီဝါအစမပြေတာလူမျိုးရေးအစမပြေတာအဲ့အစမပြေတာအားလုံးဒီဥပပိရကရဲ့ကံပဲအဲ့ဆိုလို့နေတဲ့တိုင်းကြောက်နေတာကံရေးကြီးပဲဒါပေမဲ့ခက်တာအဲ့ဒီကံကိုဆိုကံလို့မမြင်ဘူးအဲ့ဒါဘာဖြစ်လဲဆိုတော့ငါမခံရလားငါသားမခံရလားဖြစ်ကုန်တာအဲ့ဆိုလို့ဒါဦးဆိုရှောင်းနိုင်မယ်ကံရဲ့သဘာဝကိုနားလည်ဖို့ဇနကသူ့သဘာဝဖြစ်စေတယ်ဥပဒေဘက်ကသူ့သဘောတူရင်ထောက်ပံ့မယ်ဆိုပါစို့ကုသိုလ်ကံအကုသိုလ်ကံဆိုကံမျိုးရှိတယ်ကုသိုလ်ကံကဖြစ်စေဆိုလူနတ်မြမအကုသိုလ်ကံဖြစ်စေဆိုရင်နေရတိစ္ဆာန်ပိဋ္ဌာအတုရကေတကယ်လို့ကုသိုလ်ကံကထောက်ပံ့မယ်ဆိုရင်လူဖြစ်လာမယ်ဥပဒေဘက်ကသူ့သဘောတူတဲ့အတွက်ဘာဖြစ်လဲလူဖြစ်တဲ့ရှင်သန်ဝင်ရတယ်အဲကြောင့်သူကဆက်ပြီးလောက်တာပုဂ္ဂိုလ်ဆိုရင်ကံရဲ့သဘာဝရဘာလို့မလဲသဘောတူရင်ထောက်ပံ့ပေးတယ်ပြီးတော့သဘောမတူရင်ဆက်ချင်မဲ့လုပ်တယ်ကုသိုလ်နဲ့အကုသိုလ်ကဆက်ချင်တယ်ကုသိုလ်အကျိုးပေးနေရင်အကုသိုလ်အပြီးပြောတယ်လောကမှာလည်းရှိတယ်လေဗျာကောင်းတာဘလောက်ပဲလို့တချို့ငါတို့ကောင်းတာလောက်တော့မှအပြစ်ပြောရလားဆက်ချင်ပဲမို့လို့ပြောတာအဲ့ဒါလောကီပဲလောကုတ္တရာကရှင်းတယ်ဗျာနိဗ္ဗာန်ဆိုတာဆက်ချင်မှမရှိဘူးအကောင်းလည်းမရှိအဆိုးလည်းမရှိလောကဆိုတာအကောင်းရှိအဆိုးရှိအဲ့ဒါဆက်ချင်ပဲမရှိတဲ့အရာဆိုတာလောကထဲမှာမဟုတ်ဘူးတဲ့လောကုတ္တရာမှာပဲရှိတယ်တဲ့အဲ့ဒါကြောင့်လောကထဲမှာနေတဲ့ပုဂ္ဂိုလ်တွေကဆက်ချင်ပဲရဲ့ဂျန်သို့မဟုတ်လောကရန်ခေါ်တာပေါ့နော်အကောင်အဆိုးကိုခံနိုင်ဖို့ရည်ကြည်တယ်ပြီးတော့သဘောမတူနှောက်ရက်တယ်ပြီးတော့အင်အားကြီးရင်ဖြတ်တော့တယ်အကုသိုလ်ကအာကြီးလာရင်လူကကန်ဆိုပြီးနေသွားတတ်တယ်အဲ့ဆိုရင်ဒါတွေကိုဦးဇင်းတို့ဖြစ်အောင်လူဖြစ်လာတဲ့အခါမှာကျက်မာရင်တအားကောင်းအောင်လူဖြစ်လာတဲ့အခါမှာစီးပွားရေးလုံးဝအဆင်ပြေအောင်ဦးဇင်းတို့ဘယ်လိုလုပ်မလဲအဲ့ဒါလို့ဆိုကြည့်အောင်နော်အဲ့ဒီနှစ်ခုကိုပြောမယ်ဆိုရင်စီးပွားရေးကြီးပွားရေးနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တရားကြမ်းမယ်နဲ့ပတ်သက်တာတရားအဲ့နှစ်ယောက်ဦးပြောပြီးမယ်အဲ့ဒီနှစ်ယောက်သိလို့ဆိုရင်ငါတို့ဘယ်လိုလုပ်ရမလဲဆိုတာသိလာနိုင်တယ်ရှင်အနုရောဒါနဲ့ရှင်ဘာကုနာနှစ်ယောက်ဘုရားစီးပွားရေးနဲ့ပတ်သက်ရင်ကြည့်အောင်ရှင်အနုရောဒါရှင်တို့ရသည်စုပန်ခဲ့တယ်တခြားတွေမဟုတ်ဘူးဒိပါစကုအပညာဟုတ်တယ်လွန်ခဲ့တဲ့ကဘာတသိန်းကာလကဒါပေမဲ့ဘဝအတွေ့အကြုံမရှိသေးတဲ့ကြီးပဲအဲ့အတွေ့အကြုံပြီးတဲ့သင်ခန်းစာကိုမရခဲ့ဘူးမရခဲ့တဲ့သူတောင်းတယ်ဆိုတာဘာပဲလဲဆိုတော့ဒိပါစကုအပညာရပါလို့ဤတဲ့ဟောဘဝဆိုတာဘုတ်ပြန်ရှုပြန်တဲ့နေမြင်ရှိနေတဲ့တွေ့သူကဘဝနေသွားသေးတယ်အနာဘာရဆိုတဲ့သမီးကြုံပေါ့လေသမီးတလို့စောက်ဖို့အတွက်ပင်မခံစင်းရခံတဲ့အနေနဲ့ဘောရှင်တဲ့ပုံကိုသူအနာဘာရဖြစ်တယ်အဲ့ဆိုရင်စဉ်းစားကြည့်အနာဘာရဖြစ်တော့ဇနကသူဒီလူဖြစ်မွေးဖို့အမေရဲ့ဘိုက်ထဲမှာပြည့်နေလာနေရတယ်ပြီးတော့ဥပဒ္ဒံကသူဒီလူဖြစ်အမွေးပွားလာတယ်ဒါပေမဲ့ဥပပိလကနှောက်ရှစ်တယ်အကုသိုလ်ကနှောက်ရှစ်တယ်ဘာနဲ့လို့ကုသိုလ်အားနဲ့လို့ထုံးစံပဲနှောက်ရှက်တဲ့ဆိုတာအင်အားကောင်းတဲ့ပုဂ္ဂိုလ်တွေကနှောက်ရှက်လို့ရတာအင်အားမရှိတဲ့ပုဂ္ဂိုလ်နှောက်ရှက်လို့မရဘူးအခုသူဒီလူဖြစ်နေတဲ့ကုသိုလ်ကံပဲကုသိုလ်ကံဘလောက်ကောင်းလူဖြစ်ဘလောက်ဖြစ်အတိတ်ကလောကတဲ့တက်မှာအကုသိုလ်ပါတယ်အဲ့အကုသိုလ်အားကြီးနေမယ်ဆိုရင်ကြည့်သူနှောက်ရှက်တယ်ပါတယ်အနဘာရခမင်းတလုံးစားဖို့တွေကြုံခံရတာဒုက္ခခံရတာပင်မလိုက်တာဆင်းရဲလိုက်တာ
နောက်ဖြစ်တယ်ဒါပေမဲ့သူတည်တော့မတည်သေးဘူးအဲ့ဒါနဲ့လေကံကောင်းထောင်းမစွာနဲ့ရှင်တို့ဒါအလောင်းအနာဘာရနဲ့ဘယ်သူနဲ့တော့တွေ့လဲဆိုတော့ပိစေကဗုဒ္ဓနဲ့တော့တွေ့တယ်ပိစေကဗုဒ္ဓနဲ့တော့တွေ့တဲ့အခါမှာသူကနေတော့တတ္တာတရားရှိတယ်လူခြင်းတဲ့စိတ်ပေါ်လေတတ္တာတရားပေါ်လာတယ်အဲ့လူစရာရှိတာမရှိတာသူမသိသေးဘူးဘာဖြစ်လို့လဲသူအလောကပြန်တဲ့အချိန်မှာပိစိကဗုဒ္ဓသွားတွေ့တာကိုအိမ်မရောက်သေးဘူးအဲ့ဒါပိစိကဗုဒ္ဓကိုရှောက်တယ်ရှင်ဘုရားစွန်ကွန်ပြေးစုံခဲ့ပါလေလားသို့မဟုတ်စွန်ကွန်ပြေးစုံရခဲ့ပါပြီလားဆိုတော့ရမှာပေါ့တကားကြီးရေဩပိစိကဗုဒ္ဓပြောတော့သဘောပေါက်လိုက်တယ်ဆုံးမရသေးဘူးအဲ့ဒါရှင်ဘုရားရေခဏလေးရပ်ပါဦးဒီအိမ်ပြန်ပြီးတော့မေးကြည့်ပါဦးမယ်အိမ်ပြန်တော့မေးကြည့်တယ်ရှင်မကြီးသမင်းချက်ပြီးပြီလားလို့အော်စင်စင်ပဲချက်နေပြီအဲ့တော့ခဏနေအောင်အဲ့ဒါနဲ့ရှင်ပိစိကဗုဒ္ဓစီပြန်လာတယ်ပြန်လာတော့တပည့်ကိုယူတယ်ကြည့်အောင်တော့အဲ့မှာသူဖြစ်ပြဝဲဆိုတော့နည်းနည်းလေးမှတ်ကြည့်သူယူတယ်ယူပြီးပြန်လာတယ်ပြန်လာတော့တပည့်တဲ့ကိုထက်အပြစ်ထက်ပြီးတော့ပိစိကဗုဒ္ဓတော့လောင်းတယ်လှူတယ်ပေါ့နော်လူကမှသူစုပန်တယ်စုတောင်းတယ်ပေါ့စန္ဒတိပတိစန္ဒတိပတိနဲ့မလုံးတော့ဘူးဘူရိယသူ့ကိုယ်တိုင်ကြိုးစားအပ်လို့ပြီးတော့သွားလို့ခဲ့ပြီးတော့စိတ်ဓာတ်ကခိုင်ပါတယ်ဘယ်လောက်ထိခိုင်ပါလဲဆိုရင်ဆုံးနည်းနည်းလောက်တော့မဟုတ်ဆုံးအမြင်များကိုလောက်တယ်ပြီးတော့ဝိမာန်ခေါ်တဲ့ပညာအဓိပတိ၄ပါးပါဖို့လိုတယ်ဗျဒီကံကိုပြောင်းလဲခြင်းတဲ့ဆိုရင်အဓိပတိပါမယ်အဓိပတိ၄ပါးအဓိပတိစန္ဒစိတ်ဓာတ်ဝိရိယဝိမာန်ကြည့်အောင်သူဒီလူကျင်တဲ့စန္ဒရှိသလိုဆင်းရဲကျင်တဲ့စန္ဒမရှိဘူးလူကျင်တဲ့စန္ဒရှိတယ်ဆင်းရဲကျင်တဲ့စန္ဒမရှိဘူးလူကျင်တဲ့စန္ဒရှိတဲ့အတွက်ဝိရိယသူကိုယ်တိုင်အိမ်ကိုတွားပြီးတော့ကြိုးစားအားထုတ်ပြီးသူမိမကိုမေးတယ်မိမမေးတဲ့အခါမှာဆွန်ရှိတယ်ဆိုတော့သူသိတယ်ပြန်ပြေးလာတယ်ဝိရိယဒါပေမဲ့စန္ဒမပြောက်သေးဘူးနော်အဲ့ဒီစိတ်စန္ဒကပဲသူကစိတ်ဓာတ်ကိုပူသွားတယ်စိတ်ဓာတ်ခိုင်ပါတယ်မလို့မရှိလို့မလို့ဟောပြီငါတို့ဒီအတိတ်ကတတ္တတရားမရှိတဲ့အတွက်ဒါနကိုမလုပ်ခဲ့ဘူးတတ္တတရားမရှိတော့ဒါနမလုပ်တဲ့အတွက်ဒီဘုံမှာငါတို့ဆင်းရဲတယ်ဆင်းရဲချမ်းဖို့ကိုဥပပြီးတယ်ကဆင်းရဲတယ်လူဖြစ်တာကုသိုလ်ကံနဲ့ပြည့်တယ်အဲ့ဒီကုသိုလ်ကံချက်မှာဒါနဆိုတဲ့ကုသိုလ်ကံထက်မထားရင်ဆင်းရဲမှာပဲလူဖြစ်တာကုသိုလ်ကံတစ်မျိုးနော်ဒါနကချမ်းသာတာကုသိုလ်ကံတစ်မျိုးဒါကြောင့်လူဖြစ်ပြီးတော့မလုပ်နဲ့ဒုက္ခဘဝမှာဆုံးလို့ရင်ဆုံးနဲ့ပတ်သက်တဲ့အကျိုးရတယ်ဘဝလို့ဘဝနဲ့ပတ်သက်တဲ့အကျိုးကိုရတယ်ရင်လူရင်ရင်နဲ့ပတ်သက်တဲ့အကျိုးရတယ်မတူဘူးဆုံးတစ်ခုလူပြီးအကုန်ရမလို့မတင်နဲ့တစ်ခုပဲရမှာအဲ့ဒါနဲ့လေသူရဲ့စံတန်းခိုင်ပြင်းပြတယ်ဝိရိယကြိုးစားတယ်စိတ်ခိုင်ပါတဲ့အတွက်ဆုံးအားလုံးကိုလူလိုက်တယ်ပြီးတော့ဝိမာန်အသိဉာဏ်ရှိတယ်ရှိမှာပေါ့နုဒ္ဒရာလောင်းလေရှင်ဗျာတဲ့အခုလိုမျိုးလူကျန်းရတဲ့အကြောင်းကြောင့်ဘဝဆိုတာရှိခဲ့မဲ့ဆိုရင်မရှိဆိုတဲ့စကားကြောင်းကိုမကြားချင်ပါဘူးတဲ့သူကဘာဖြစ်လို့ဆင်းရလဲဘာအနာဘာထင်းစားဖို့မလုံလောက်လို့ဆင်းရအဲ့ဒါသူလုပ်ခဲ့တဲ့အလုပ်ကိုဆိုတော့အကုန်လုံးပြန်ချုံးကြည့်မယ်နော်ပြီးတော့မှပြန်ကြည့်မယ်စန္ဒစိတ်ဓာတ်ဝိရိယဝိမာန်ဟုတ်ပြီအဲ့ဒီဟာကိုဆိုတော့ပြန်ကြည့်တဲ့အခါမှာသူ့နောက်ဆက်ဘဝရတဲ့အခါဒီကနေ့ကဘယ်လိုမျိုးသူ့ကိုထောက်ပံ့ပေးနေလဲဘယ်လိုမျိုးဒုက္ခပေးနေကြည့်အောင်ရှင်တို့ကအလောင်းအနာဘာရဒီပိစိကဘုရားပြီးတဲ့အခါမှာသူချင်ယူတဲ့စိတ်ပေါ်တယ်အဲ့ဒါကကုသိုလ်စိတ်ပဲစိတ်ပါတယ်ဉာဏ်ရှင်မရှင်လို့တော့ပြောတတ်သေးဘူးခဏထားလိုက်သူများမခိုင်းဆိုတဲ့ကြည့်ဝိရိယစိတ်ဝိရိယအဲ့ဒါမို့စိတ်ပါတယ်ကြည့်သူများမခိုင်းဘူးဝိမာန်ကဥစ္စာသွားကြည့်တဲ့အခါမှာဒါပညာပဲလေစိတ်ပါဉာဏ်ရှင်သူများမခိုင်းလာတယ်ကြည့်စိတ်ပါက1ဉာဏ်ရှင်တာက2ပြီးတော့ကိုယ်တိုင်လုပ်တာက3စိတ်ပါဉာဏ်ရှင်သူများမခိုင်း
ဒါပြီးတော့မှလည်းကြည့်တာအဲ့စိတ်မှန်ဉာဏ်ရှိသူများမခိုင်းမှာဘာထက်လို့စံတာထည့်ရတယ်လူချင်းတဲ့စံတာရှိမှလူချင်းစိတ်ပေါက်တာလူချင်းစံတာမရှိရင်လူချင်းစိတ်မပေါက်ဘူးအဲ့ဒီစံတာလည်းပြတ်သားဖို့လိုအပ်သေးတယ်နည်းနည်းလူတာမဟုတ်ဘူးကိုအငတ်ခံပြီးလူတာဟောအဲ့ဒါကြည့်သူပိစိကဗုဒ္ဓစီကနေပြီးတော့အိမ်ပြန်လာတဲ့ချိန်မှာကုသိုလ်စိတ်စက်တယ်ဖြစ်တယ်ဒါမှမဟုတ်ကုသိုလ်မဝင်ဘူးနော်ပြီးတော့တစ်ခါသူမိမကိုမေးတဲ့အခါမှာသမင်းရှိတယ်ဟင်းရှိတယ်ကြားလာတယ်ကုသိုလ်စိတ်ကပူပေါ်တယ်ပိစိကဗုဒ္ဓကိုပြန်လာတယ်ကုသိုလ်စိတ်ဖြစ်တယ်စက်တယ်ပဲပြီးတော့တစ်ခါလူပြီးတဲ့ချိန်မှာလည်းပဲကုသိုလ်စိတ်ဖြစ်နေတဲ့အတွက်သူ့ကြည့်လိုက်ဆုံးလူဖို့တွေရက်တော်မူပါအောင်ပြောတဲ့အချိန်ကနေတော့လူပြီးတယ်ကြည့်လိုက်အဲ့ဒါဒီတဲ့ကောင်ဦးစလို့ဗီဒီယိုမှာလည်းပြန်လိုက်မယ်ဒီမှာနော်စိတ်ပါဉာဏ်ရှင်သူရဲ့ဘက်ကဒါအတိတ်အဲ့ဒါဗီဒီယိုမှာလည်းပြန်လိုက်တဲ့ခံမှာဦးစလို့ကရှောင်းအောင်မဲ့လို့ရှိတယ်ဆောင်းမဲ့လို့ရှိတယ်ဟုတ်ပြီကျေဉာဏ်ရှင်တို့ကဒီဉာဏ်ဖြစ်တဲ့အတွေ့သူ့မှာဉာဏ်ကလိုချင်တဲ့ဉာဏ်မဟုတ်ဘူးလွတ်ချင်တဲ့ဉာဏ်ပြောပြီးတော့နေဒါရှောင်းဉာဏ်ကံကောင်းတယ်တမ္မာဝါစာတမ္မာကမ္မတတမ္မာဇီဝသုံးချက်စလုံးပြည့်စုံပါတယ်။ဘာဖြစ်လို့လဲသူပိစိကဗုဒ္ဓကိုတော့လူရတာလေပြီးတော့ပိစိကဗုဒ္ဓလူဖို့သူမိမလို့သူပြရတယ်မဟုတ်တဲ့စကားတစ်ခုမှပြောအောင်မူတလည်းပြောအောင်ပိဿလဝါစာလည်းပြောအောင်ကုသဝါစာလည်းပြောအောင်တမ္ပပလာပလာပြောအောင်ပြီးတော့တပ်ဖြတ်ပြီးကြောင်းတော့ဒီတပ်ဖြတ်ပြီးရလာတဲ့ပစ္စည်းလက်ဆက်လို့ရလာတဲ့ပစ္စည်းကိုသူထူတာလည်းမဟုတ်ဘူးပြီးတော့အနာဘာရသူဒီသမင်းတလို့အတွက်အတက်ကိုရှင်းတဲ့အခါမှာတမ္မာဇီဝရှင်းတာဖြစ်တဲ့အတွက်ဝိရိယသုံးပါဤစုံပါတယ်ပြီးတော့ကြည့်မယ်နော်ဆောင်းရံကနှစ်ပါးရှိတယ်ဂရုဏာပုဒိတာပိစိကဗုဒ္ဓကဂရုဏာမဖြစ်ဘူးပေါ့ကြည့်မယ်ဆိုရင်ဒါနဲ့စာနာမိတယ်သူလည်းဗိုက်စာတယ်ဗိုက်စာတဲ့အတွက်ဘာဖြစ်လဲအဆောင်ရှားတာမလို့သူဒီသူနဲ့ကြုံခံရတာလေပိစိကဗုဒ္ဓလည်းလူမလူမရှိနေမှာပေါ့မငတ်စစ်ခြင်းဘူးမငတ်စစ်ခြင်းတာကဂရုဏာလူပြီးတဲ့အခါမှာမူတည်တော့ဝန်တာအဲ့ဒါကြောင့်လေချက်ချင်းကျုပ်ပြီးတယ်သူကအချက်ချင်းကျုပ်ပြီးတာကကံတကူနော်မတူသေးဘူးအသက်လာမှာကံတကူသူကြည်တာဉာဏ်ချစ်ပါသွားပြီနှစ်ရှောင်းရံတော့ရပါတယ်ပြီးတော့သုံးဆောင်ရံတစ်ချက်ပါတယ်ကရုဏာအဲ့မုဒိတရဲ့အသံကြောင့်နတ်သမီးကနေပြီးတော့ဒါတို့ခေါ်တာနတ်သမီးဒါတို့ခေါ်တော့သူနတ်တတိယအော်တယ်ငါတစ်သက်လုံးကုသိုလ်လုပ်ခဲ့တာတဲ့အိမ်မှာရှိတဲ့နတ်ကဘာလုပ်နေတာလဲဒါတို့မခေါ်ပါနဲ့ကိုမဒါတို့ခေါ်လာတော့အနဘာရရဲ့တထေးပေါ့နော်အဲ့တထေးကသူမနာတထေးတဲ့အဲ့တထေးကကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တယောက်ပဲဒါပေမဲ့ဒီသန္တာစေတဝိရိယဝိမာန်တာမှာမတူတဲ့ချက်ကသန္တာကဆင်းရဲတဲ့ပုဂ္ဂိုလ်တွေကလူရပြီးဆိုအားကိုးဆိုင်ရတယ်ချမ်းသာတဲ့ပုဂ္ဂိုလ်ကလူရပြီးဆိုအားစိတ်ဆရာမလိုဘူးလေသူရှိပြီးသားသန္တာတာပြည့်ပြည့်စရာမလိုဘူးလေအတိပတိဆိုတာအိပြန်မှာပြီးတော့ဝိရိယကြည့်အောင်သူအားစိတ်ဆရာမလိုဘူးအလုပ်သမားတွေလုပ်ပြီးမှာပေါ့အတိပတိကမတတ်ပြန်ဘူးပြီးတော့စိတ်ဓာတ်ခိုင်မာတယ်မမောင်းလို့ပြောရခက်တာအတိပတိဆိုတာကဒီအသက်ကောင်သိရင်သိပါစေတော့အလှကိုအပြတ်မခံဘူးဆိုတဲ့စိတ်နဲ့လောက်တာပြောတာပြီးတော့ဝိမာန်တာပစ္စည်းဥစ္စာကိုတတ်တာဒါလည်းဝိမာန်တာပဲပြီးတော့ပစ္စည်းဥစ္စာမတတ်တာနဲ့ခန္ဓာကဲ့တဲ့နိဗ္ဗာန်တတ်တာလည်းဝိမာန်တာပဲအဲ့အတိကတော့ခံမှာဖို့လိုတယ်အသေးဖြစ်တဲ့သူမနာနေတိုင်းလူတယ်ဘတ်တော်မှလာတော့မကောဘူးဘာဖြစ်လို့လဲချမ်းသာတဲ့ကိုလူတာဘုသူကထူးထူးဆန်းပြောမှာတော့လူနိုင်လိုက်တာကောင်းလိုက်တာဒီတော့ပဲဒီကကိုမပြောဘူးဒါပေမဲ့စဉ္ညာတရားလူတာကုသိုလ်အတိအကျတော့လည်းဉာဏ်ရှောင်းရန်ဆောင်ရန်အချက်စုစုပေါင်း6ချက်ပါတဲ့အတွက်ဒါတမီးကောင်းလိုက်တာဒါတို့ခေါ်တယ်အဲ့ဒါကိုအိမ်မှာရှိတဲ့သူမနာအပြစ်တင်တဲ့နတ်သမီးကိုနေကခုမှငါလူတဲ့ကုသိုလ်ဒါတို့ခေါ်လာနတ်သမီးပြန်ပြောတယ်နေလူတဲ့ကုသိုလ်ငါဒါတို့ခေါ်တာမဟုတ်ဘူးတဲ့နေအိမ်မှာလုပ်နေတဲ့အာနာဘာရဆိုတဲ့ကျော်သူလူတဲ့ကုသိုလ်ဒါတို့ခေါ်တယ်ဘာဖြစ်လို့ဒါတို့ခေါ်ကြည့်စိတ်ဓာတ်ဝိရိယဝိမာန်တာစိတ်ပါဉာဏ်ရှင်သူများမတိုင်းပြီးတော့သန္တာကအပြည့်ရတယ်ပါလေအဓိပတိ
တဏှာတိတိတက်မှတာနဲ့ဉာဏ်ရှောင်ဆောင်ပုံပါတာလေဟောအောက်တော့တည်းရငါအိမ်မှာလုံနေတဲ့ကျွန်းလုံးကျဲဥတုကိုနတ်သမီးကတတူခေါ်ရဲဆိုတော့တမန်ဥတုတော့မဖြစ်နိုင်ဘူးပေါ့ဩအဲ့ဒါကြည့်မယ်အဲ့တော့ဥပနိဒေတတိနဲ့ကြည့်ရအောင်အာကြည့်တဲ့မိယာဆိုတာအာကြည့်တဲ့မိယာဖြစ်မှာနိဗ္ဗာန်ကြီးသုံးလို့ရတာအာနေတဲ့မိယာနိဗ္ဗာန်ကြီးသုံးလို့မရဘာဖြစ်လို့အာကြည့်တာလဲအဓိပတိတက်လို့အာကြည့်တာပေါ့အဓိပတိမတက်လို့အာကြည့်မှာဟုတ်အဲကြောင့်ကျွန်တော်တို့ကလောကရဲ့ကုသိုလ်ဟာကုသိုလ်ဘောကုသိုလ်ခဆင်းခေါ်တယ်ဟုတ်ပြီနော်ကုသိုလ်ဘောကုသိုလ်ခဆင်းဆိုကြားလို့အကုသိုလ်မဝင်ရဘူးကြည့်ရအောင်သူလောကရဲ့ကုသိုလ်မှာပိစိကဗုဒ္ဓတွေ့တာလို့ရှောက်တယ်ကုသိုလ်ပြီးတော့အိမ်ကိုပြန်လာတယ်ကုသိုလ်ကြားတဲ့မှာငယ်ချင်းတွေပါစကားပြောမနေဘူးပြီးတော့မိမကိုမေးတယ်မေးတာလည်းတပတ်ပလာပါမဟုတ်ဘူးဆွန်လောဖို့အတွက်သမီးချက်ပြီးသားကုသိုလ်ပဲပြီးတော့ပြန်လာတယ်ကုသိုလ်တပိတ်ယူပြီးတော့ပြန်သွားတယ်ကုသိုလ်တပိတ်တဲ့ကိုသမီးအပြည့်ချက်ပြီးတော့ပြန်ပို့တယ်ကုသိုလ်ဒါပဲဆိုတော့အဲ့ဒီကုသိုလ်နဲ့အိမ်ကိုပြန်ခဲ့တယ်သူမိမလည်းသူပြောတယ်လေကုသိုလ်ပြီးကုသိုလ်ဖြစ်နေတော့ဒါအဓိပတိတက်တဲ့ဥပနေတရားဒါကြောင့်ပုရိမကုလဓမ္မပိစိမနာကုလဓမ္မနဲ့ဥပနေတဲ့ပိစိနာပိစိရောအဲ့ဒီဘဝစပြီးတော့လေချက်ချင်းကျုပ်ပြတာသူချမ်းသာသွားတာအဲ့ဒီဘဝစပြီးတော့အခုရှင်နုရုဒ္ဓဖြစ်တဲ့ကြည့်မရှိဆိုတဲ့စကားမကြဘူး။အော်မရှိဆိုတဲ့စကားမကြဘူးလေ။စီးပွားနဲ့ကြည့်မယ်ဆိုရင်စီးပွားတော့မကြဘူးပေါ့။ကြည့်ရအောင်နော်။အဲ့ဆိုရင်ကြည့်ရှင်နုရုဒ္ဓဒီလူပြည့်မွေးဖွားဖို့အတွက်လူပြည့်ကိုလာမယ်လူပြည့်လာတဲ့အခါမှာသူကအမေနဲ့မွေးရမယ်ပုံကိုဆိုတော့ကြည့်အမေဘိုက်ထဲဝင်လာတယ်ဇနကပြီးတော့လူပြည့်မွေးဖွားလာတယ်ဥပ္ပချံကဒီကံထောလာတော့ဥပ္ပမလကနှောက်ရှက်မယ်တဲ့နှောက်ရှက်မယ်ဆိုဘယ်လိုနှောက်ရှက်မှာလဲအာနေတဲ့ပုံကိုအာကြည့်တဲ့ပုံကနှောက်ရှက်မယ်ဆိုတော့ဆိုပါဆိုကုသိုလ်နှောက်ရှက်မယ်ဟာအကုသိုလ်ပဲရှိတယ်ကုသိုလ်ကိုနှောက်ရှက်မှာကအကုသိုလ်ပဲရှိတယ်ဒါပေမဲ့ထူးဆန်းတာကဒီကံက exception မဟုတ်ဘူးမဖြစ်မနေပြီးမလို့ပြောတာမဟုတ်ဘူးဒီမှာကြည့်ဇနကဥပ္ပနာမှာမဖြစ်မနေပြီးမှာဥပ္ပပိကနှောက်ရှက်မယ်ဆိုတော့နှောက်ရှက်လို့မရအောင်ကံကောင်းတဲ့ပုဂ္ဂိုလ်ဆိုရင်ဘယ်လိုနှောက်ရှက်လို့မရတော့ဘာဖြစ်လို့ဆိုတော့လောကမှာကုသိုလ်လုပ်တော့ကုသိုလ်ကြောင့်ကုသိုလ်ဖြစ်တယ်။ဘာဖြစ်လဲဆိုရင်ကုသိုလ်လုပ်တဲ့အချိန်ကနေလို့ကုသိုလ်လုပ်ပြီးတဲ့အချိန်ထိကြားထဲမှာအကုသိုလ်လုံးဝမဝင်တဲ့အတွက်တတိတမနော်ပြန်ပြောပေးမယ်ကုသိုလ်စလုပ်တဲ့အချိန်ကနေတော့ကုသိုလ်လုပ်ပြီးတဲ့အချိန်ထိအကုသိုလ်လုံးဝမဝင်တဲ့အတွက်တနည်းအားဖြင့်ကုသိုလ်ဖြစ်နေတဲ့အတွက်ဒီအကုသိုလ်ကဝင်ပြီးအကျိုးပေးလို့မရတော့ဘာဖြစ်လို့ကုသိုလ်လုပ်တော့အကုသိုလ်မရှိခဲ့တဲ့အတွက်အဲ့ဒီအကုသိုလ်ကနှောက်ယှက်လို့မရဘူး။အော်နှောက်ယှက်မဲ့အကြောင်းတရားလေးတစ်ခုရှိတဲ့ကြောင့်ကြော်ရနိုင်မယ်။ရှင်တို့ကနုရမင်းသားဘဝနဲ့ကစားကြတယ်။ဒုက္ခတဲ့ပေါ့။ခက်တန်ရှုံးတယ်။အရှုံးရင်ရောဒုက္ခလာတော့ကလေးဆွလာတော့ဒါဒုက္ခပြုတ်လို့မရဘူးလေ။ဒါပေမဲ့သူကအလောင်းစားလေးပါတယ်။ရှုံးတယ်လို့မဟုတ်ကြည့်။ရှုံးတယ်လို့မကြည့်။သူကကြွေရတယ်။တစ်ခါတော့တောင်းခိုင်းတယ်၊နှစ်ခါတော့တောင်းခိုင်းတယ်၊သုံးခါတော့တောင်းခိုင်းတယ်။ပေါ်တောင်းခိုင်းတယ်။အမေကလည်းစိတ်မရှိတော့ဘူး။ခဏတောင်းနေတဲ့တည်းလွန်တာပေါ့။အဲ့ဒါနဲ့တော့တောင်းခိုင်းတာနောက်တစ်ခါနောက်ဆုံးတစ်ခေါက်တော့တောင်းခိုင်းတာ။သူ့အမေပြောလိုက်တယ်။ပြောလိုက်ဒီတော့ဖြစ်နေတဲ့ကလေးမရှိဘူးလို့ပြောလိုက်။ဘိုးနဲ့ပြန်လာပြောပြီးတယ်။ဒုရိုက်နေတဲ့နုရဒမင်းသားလေးကိုအမေကပြောလိုက်တယ်တဲ့ဘုံမရှိဘူးတဲ့မရှိဘူးဆိုတဲ့စကားဒီတမ်းတဲ့လူတယောက်ပဲဟာဒုက္ခပဲတောက်ရရှိလားမရှိဘူးပက်ဆက်ရှိလားမရှိဘူးတော့ဒီဒုက္ခရောက်ပြီသူကြားပြီလေအကုသိုလ်ကြိုးပေးတရားအောင်ကြောင်းပေါ့နော်ဒါမှနောက်ဆက်လို့မရဘူးကြည့်သူ့ကိုပေးမဲ့ပုံစံမျိုးပေါ့လေသူနာထဲမှာတိတ်ထူဆန်းလာတယ်မရှိဘူးဆိုတဲ့စကားမကြားဘူးတဲ့အေးဘာများပါလဲပေါ့အာကိစ္စမရှိအဲ့မရှိတဲ့မဟုတ်ပဲယူလာပေါ့မရှိပဲမဟုတ်ပဲယူလာဆိုတော့အိမ်မှာရှိတဲ့ကြုံရလဲပဲတတိသားပြောတဲ့ပြန်တော့ပြောရတာသူ့မိပြန်တော့ပြောတယ်နုရဒမင်းသားလေးကပြောလိုက်တယ်တဲ့မရှိတဲ့မဟုတ်ပဲထပ်ပြီးပါအေးဒါကထူးဆန်းလာတာကိုမွေးတဲ့သားတယောက်ရဲ့ကံကောင်းဘုံကိုတော့မှအမေမသိတော့အောင်ကိုကုသိုလ်အကျိုးပေးတယ်အဲ့ဒါနဲ့
ngã ta ye kèo ngã sang mà bà lý rồi chui quay của chui ông này ông gì đó có bị này có bị lại chỉ được một era này tu cú đồ đồ đông là bọn nó chỉ sana xây ra uria umen là đã đi bên này chỉ à cú đồ upa này đi à bắt đầu mà mình cú đồ đồ đen bộ rồi upa này đi à anh đi upa này đi à cú đồ cho cú đồ gì tu à nên upa này đi à qua đấy bây giờ nó sẽ upa này đi à pesega bauda pesega bauda đó là bất cứ upa này đi à qua đấy Pogolobi Upanidya Pisina Pisio. Take a look at a Twitter Pogotia, Dronza Soi, Anna Bara, the Pipa Malalo, Mazia. I mean, the pick headed with Amazia, they go Shibu. Pisica Buddha Twitter, thank you. Thank you was Sana Pupia. Sana Bibi, sick of Kaimana, sick Palari, and the Lura Wanda, Kanji. Oglo be Upanidya Pisina Pisio. Oh, Ogoale, Upanidya. We are good. Purima Gula, Pisima, Gula, Upanidya Pisina Pisio. Nanapo, Pisica Bodas, Bobo, Jesus to let it, Kudu Pida. Ha, Mashi, Babu, the Mobu Ukana. Naviga may be the Ha, a people, delay, Kudu Lodonga, a DVD. Take Upanidya Pake. Take no mea, real Chego. Not the PK. Naru take a jali or canchi. Shimia, Nadriga, the Chiba Mala, Chida, Hopa, Billy. Mamba, Nurla without Chiba, Chonomiro Chiba. Madura, Vamatuba, the Joe Modition in India, the show the blood in India, to Rupo, Pramala. Can happen that be but home machine can't tell me young home can't be a cheap William and we are near Piano, William and we are a bit of Sana and we are sick and we are such a Kaimana and we are. Can you repeat up there, Kama? Can we go piano? We are not. Make sure that our being hello me. It could come on a channel. Come on, my little channel. I don't go about. Channel of the people, not a channel of the Bonale, but put it. I know, but the dinner again. The who Nura Medalia, machine to the mode, or you can get you Darakama, Moibala, machine to the mode, and the Giga, who won't be the guy, not sharing, come on, don't come be up. A sound on a better. I'm not Barabuana, a sound of P. So, Lujan Kira Peter. A little then. Take Sana say that we are women that. We don't be my brother say, Ba, Niashi, do not kind and located Kuduja. Ubanita, the I can't come get it. As a Kuduja could be the Bogoria, I go to Jubilo. Yeah, I think I go to Jubilo. To a form of the Michigan was she kept it. I go to Michigan, Bogos, young Machine. Anabara, Bruce and Blue, I go to came out. Having a good to read food. A two bit of a to the chamber, a job in here. And then we come up with a work of his own. Our area, are they one come out with us? I don't know that, nothing. Narocolo. Did you be on the good or the Gama? Udo, Sissi, set I Piena. And then more. Sa, low, set piece of the form of Moody of Can to be there. Salo Seppi. Oh, Nura allowed over. Udo Salo. Udo Seppi. Elegant. Udo Pona. The China Mobu, Gaunale. Young women. Papilo di Galega. Can you call me dog? Macon the Chugo. Loa Macana de. Learn really Gaunale. Chile, Seneca, San Low, Ubadamagawa, Sepit. I saw no Sepibom Mudima, he said, Sapidaro, Lana, Chile, Salona Balodale, Udo Salone, Piriale, Udo, Sepide. Udo Sepida was a Panatima, we don't have a cheap.
ပြောပြီးသား6ချက်ဘယ်တော့မှမနေနဲ့ဒီညနဲ့ရှောင်းနေတော့ဆောင်နေဒါဘာသာရေးဖြစ်တဲ့အတွက်လူဝင်မဆန်ဘူးစီးပွားရေးမဆန်ဘူးလူမျိုးရေးဆန်အားလာတယ်စီးပွားရေးဆန်လိုချင်တယ်အားလာတာအာဟုတို့ပဲလိုချင်တာအာဟုတို့ပဲဒါမဲ့ကြော်နုရလမင်းသားလေးလောက်သွားတာကစာလို့တော့လေကုသိုလ်စက်ဖြစ်လေကုသိုလ်ဆိုတော့ကိုင်းဗျာအကျိုးပေးခြင်းပါလေဥပပိလကဆိုကုသိုလ်ကိုနောက်ဆက်ဖို့အာဟုဖျက်မှာပေါ့ဥပပိလကနောက်ဆက်တာဟုတ်နောက်ဆက်ဆိုတော့ကုသိုလ်လုပ်ခဲ့ရင်အာဟုသူကအကျိုးပေးရမှာဗျာဒါပေမဲ့သူလို့တော့အာဟုတော့မပါဘူးကုသိုလ်ဥပနိရိယဖြစ်နေတဲ့အတွက်အာဟုတော့မပါတော့ဘယ်လိုနည်းနဲ့မှအာဟုတော့ကျိုးပေးလို့မရအဲ့ဒါနဲ့သူတောင်းတယ်မဟုတ်ရပါတာပဲမရှိဆိုတဲ့မဟုတ်အဲ့ဒါနဲ့လေဒေါသဖြစ်သေးတယ်သူအမေကိုမကြည့်တတ်ဘူးငါအမေလေးတစ်သက်လုံးငါ့ကိုမွေးလာတာအခုထိတခါမှမရှိတဲ့မဟုတ်မကြည့်ဘူးအဲ့ကြောင့်မရှိတဲ့မြင့်မရှိဝယ်ဒီနေ့အစားစားမယ်ဒီလူတွေလေမရှိတဲ့မြင့်မရှိရင်စားဒီနေ့အစားမစားနိုင်တော့မရှိတဲ့မြင့်မရှိရင်စားရင်တော့တင်းချမ်းကသွားနေမှာသိမှမတူဘူးကဲမတူဘူးဥပဒေကနောက်ဆက်ဖို့အတွက်အကျိုးပေးတယ်ဆိုဖြစ်အာကုသိုလ်ကနောက်ဆက်ခြင်းပြင်ပြီးမယ်ကုသိုလ်ကြောင့်ကုသိုလ်ကစက်တိုက်ဖြစ်နေတော့အာကုသိုလ်အာနေလေကုသိုလ်အာကောင်းရင်အာကုသိုလ်အကျိုးပေးလို့မရဘူးအဲကြောင့်သူ့လေခြေပွားလေးတွေလူလုံးလို့ခြေပွားမှာအမွှေးပေါက်တယ်တဲ့ကိုခြေပွားကိုကြည့်အောင်ရေခဏခဏလဲလို့ပြီးတော့အသမားတက်နေလို့ကိုကကံပြောတာခြေပွားလေးတွေနုဖတ်ပြီးတော့လေဘလောက်ထင်းများကံကောင်းလဲဆိုတာကိုလေကြည့်မယ်ဆိုရင်သမီးဘယ်အဖြစ်လဲလို့မေးတယ်မေးကောင်းလူတိုင်းကြည့်တယ်သူမကြည့်တတ်ဘူးသမီးဘယ်ဖြစ်လဲဆိုတော့ရွှေပကံတွေကဖြစ်တာလေအဲ့တော့ဒီဆန်ဆိုတာလည်းမမြင်ဘူးစဘာဆိုတာမမြင်ဘူးစဘာပဲလည်းမမြင်ဘူးလဲလည်းမမြင်ဘူးသူ့ကိုယ်နဲ့ပြလို့တာသိတာကိုကိုပြန်ကြည့်အောင်ဒါကံအကျိုးပြဒီမှာလေလို့တော့မလုပ်ခဲ့လေလုပ်ခဲ့တဲ့ပုံမှာရတာအလုပ်မရဘူးလေခင်ဗျာလူတွေကလိုတော့လိုချင်တယ်လုပ်တော့လုပ်ချင်ဘူးမပြီးပြီကိုမရဘူးကြည့်စာလောက်တာကုသိုလ်စာလောက်တယ်စက်ပြတာကုသိုလ်စက်ပြရင်ကုသိုလ်စက်ပြတယ်အကုသိုလ်ဝင်လို့မရတယ်ဥပပိလကအနေနဲ့ဘလို့မှတော့ဖြစ်လို့မရတော့ဘူးဒါကစီဝိုင်းနဲ့ပတ်သက်ပြောတာလူမျိုးလေးဒီတိုင်းပဲသူမြတ်ရဲ့အတင်းကိုပြောခဲ့မယ်ဆိုရင်ကြည့်အောင်လို့ကိုလုပ်ခဲ့တဲ့ကံကိုကြည့်အောင်သူဒီနုရလမင်းသားဘဝနဲ့ရန်ဝဝေတော့ရန်ဖြစ်သွားတယ်အသက်120ပြည့်မှသိတာခင်ဗျပြီးပြီနောက်ဆက်လုံးဝမရှိဘူးနောက်ကိုနောက်ရှင်းမဲ့ဆိုတဲ့ကံသူမှမရှိတာဘာဖြစ်လို့လဲအာဟုသို့မပါခဲ့လို့အာဟုသို့မရှိတာမဟုတ်ဘူးနော်နားလည်ဖို့အာဟုသို့ရှိတယ်ဒါပေမဲ့ကုသိုလ်လုပ်တဲ့အချိန်မှာအာဟုသို့မဖြစ်တာကြည့်ကဲဒါကြောင့်မို့အာဟုသို့မရှိတဲ့ကံကိုလုပ်ခဲ့တဲ့ကုသိုလ်ကျိုးပြတဲ့လူဖြစ်လာစလို့လူစားဖြစ်တယ်ပြီးတော့လူဖြစ်မွေးဖွားလာတယ်လူဖြစ်တဲ့အကျိုးပေးတဲ့အခါမှာကြည့်ကုသိုလ်ကံပဲရှိတဲ့အတွက်အာဟုသို့အကျိုးပေးလို့မရဘူးတဲ့ဒါကြောင့်ပြောပြီးသားလေသူကသဘောမတူသဘောမတူနှောက်ရှက်တယ်တဲ့ခက်တာနှောက်ရှက်လို့မရတော့အောင်ကံကောင်းတာဟောနောက်ထပ်ရှင်ပါဘူးလားပြအောင်ရှင်ပါဘူးလားဒါတော့သူကြတော့စီဝါဥစ္စာရဲ့ခန္ဓာရဲ့နားလည်းကျင်တဲ့ကြိုက်တဲ့ခဲတယ်ဖျားတယ်ဘာပြောလဲသိရှင်ပါဘူးလားရှင်ပါဘူးလားဖျားနဲ့ပတ်သက်ပြီးကြည်ညိုတဲ့စိတ်ဖျားရဲ့ခြေတော်မှာနာတဲ့အနာတကူကိုသူကုပိခဲ့တယ်ကုပိတော်လေးကုပိတဲ့ချင်းဆိုင်သူလေးဖျားနဲ့တော့တွေ့တဲ့ဥပါနေတရားသတိဒါကြတော့အကတုပနေတရားခေါ်တယ်ဥပါနေတတိဖျားနဲ့တော့တွေ့တဲ့အပြင်ဖျားမှာဖြစ်နေတဲ့ယောဂတိတ်ကိုပေးချင်တာစန္ဒာကျော်စန္ဒာကိုပေးချင်တဲ့အပြင်စိတ်ပါဉာဏ်ရှင်သူများမခံသူကိုယ်တိုင်ဆေးသွားရှာတယ်ဘသူ့ကိုမှမခံဘူးသူကိုယ်တိုင်ဆေးရှာတယ်ဖ
ဖျားကိုသူ့ကိုယ်စိတ်ကူပေးခဲ့တယ်။ဒါနဲ့စိတ်ပြန်ကြည့်။ဆေးရှာပြီးပြန်လာတဲ့အချိန်စိတ်ကူပြီးတဲ့အချိန်လုံးဖြစ်နေတဲ့စိတ်ပြန်ကြည့်။စားဖြစ်တာလဲစားလို့တာလဲကုသိုလ်ပဲဆက်ဖြစ်တာလဲကုသိုလ်ပဲ။အဲ့ဒါအကုသိုလ်မပါဘူးသူ့မှာအဲ့ဒါနဲ့စုကပန်သေးရလေ။သူကရှင်းလေးရဲ့ဘဝဆိုတာရရင်အနာရောဂါလုံးဝကင်းရပါလို့ပြီ။ကင်းရပါလို့ပြီဆိုတာဒီနဲ့စတာပြောတယ်။တချို့ကမေးတယ်ရှင်ဗျာဒီလိုတော့ကုသိုလ်လုပ်ပြီးရင်ဆူတောင်းရမှာလားလို့မေးတယ်။ဆူတောင်းပေါ့နော်။ဆူတောင်းရမှာလားတဲ့။ဟုတ်တယ်တောင်းတော့တောင်းရမယ်တောင်းနိုင်ပြီဖို့မလွယ်ဘူး။ဘာကြောင့်လဲကြည့်ဆန္ဒကဆူတောင်းတာ။အဲဒါကိုဆန္ဒပြဖြစ်မလားဆက်ကြောရေးပြီးတော့လေ။အဲ့ဒါဆန္ဒအဲ့ဒါဆူတောင်းတာကြည့်ပဲ။အခုထုတ်ပြောတယ်ရှင်ဘာကထုတ်ပြောတာဆန္ဒဒါပေမဲ့ဆန္ဒရင်မပြောရဘူးစိတ်ဓာတ်ဝေယမှန်တာစိတ်ပါဉာဏ်ရှိတယ်မခံစိတ်ပါလည်းပါသိပြီးကိုယ်တိုင်လုပ်တဲ့ကုသိုလ်မှာဆန္ဒဆူတောင်းရတယ်အခုဘယ်အရာပစ္စည်းမှမသိမဟုတ်ပါဘူးအရာပစ္စည်းတွေကိုလူပြီးတော့ဆူတောင်းရမယ်သူပြောအဓိပတိတက်မှာဥပါနေတရားဖြစ်တာတောင်းရတဲ့ဆိုကနေလာမဟုတ်ဘူးဩကာသလေးဆိုတာတည်းမဟုတ်တောင်းရတာပဲဒီကကမှရပြီးကြောက်စိတ်ပါလို့ဆိုတာလားမေးကြည့်ဝိရိယပါလားမေးကြည့်အတိပါလားမေးကြည့်ဆိုရမို့ဆိုတာဩကာသကိုမေးစိမေးဆိုရရတာပဲဩကာသဝရကိုင်းမသိကမလို့လည်းမြင်နေကြည့်တယ်ဟိုကဖုန်းလေးပြနေတော့လေကာကန်ကြောကြားလို့ပြောပြီးဆိုရင်လေတချို့ဆိုင်မေးစိတွေခွင့်တော့ဩကာသစိတ်ပါမပါမေးကြည့်ဝိရိယပါမပါမေးကြည့်မြတ်တော်ဝေးအဲ့တော့တောင်းတာဆိုအပယ်လေးပါကတော့ရပြီးမှကျွန်တော်တို့ပြည့်တယ်ပြည့်တဲ့ကပါအနာမေကိုစကြမှာကင်းလို့ပြီးတော့မတရားပေါ်တဲ့နေပဲနေနာမို့တောင်းနေတာစန္ဒစိတ်ကဝိရိယမှန်တာအဲ့ဒီသုံးလုံးလို့ပြောပါတယ်စိတ်ပါဉာဏ်ရှင်သူများမခံစိတ်ပါတာပါလေစိတ်ကဉာဏ်ရှင်တာကဝိမှန်တာသူများမခံတာဝိရိယအဲ့ဒီသုံးချက်ပြည့်စုံတဲ့ပုံပုံမှားပါရင်စန္ဒဆုတောင်းစัจ ပါဒါဆိုတော့ကုသိုလ်လုံးမျိုးမပေးသေးဘူးနော်ဒီကံကိုဆိုတော့ compare လုပ်ပြတယ်ဒီကံကအကျိုးပေးတဲ့နေရာမှာ၄မျိုးဆိုပြီး၄မျိုးဆိုတော့ပေးတယ်လားမပေးဘူးလားမပေးအောင်လုပ်လို့မရဘူးလားကံဆိုတာဉာဏ်ရှိရင်ကံကပြောင်းလေဆိုတာနားလည်ဖို့လိုတယ်တချို့တော့ကံစီမန်ရပေါ်တဲ့ကံစီမန်လို့ပြောရင်မခံရခင်ကံစီမန်ပြောရင်ပုပ္ပေကတဟိတုဒိဋ္ဌိအတိတ်ကကံကိုအပြည့်ပြောနေတာပိဿုပ္ပမှာဉာဏ်နဲ့ကံကိုပြောင်းလို့မသိဘူးအဲ့ဒါဒီပြမတိဖြစ်တဲ့အခုရှင်ဘာကိုလာဆူတောင်းတယ်ပြီးတော့ရှင်တို့ကဆူတောင်းတယ်ခုနပြောကြတာပါလေအဲ့ဒါပါလာပေါ်တာဆူတောင်းတယ်စုကိုရင်တောင်းတာမဟုတ်ဘူးစိတ်ကိုရင်ကောင်းအောင်ပြောင်းအလုပ်ကိုကောင်းလို့တယ်မှန်ကန်တဲ့သိရှိတယ်အချက်၃ချက်စိတ်ပါဉာဏ်ရှင်သူမျိုးမခန့်အချက်၃ချက်ပြည့်စုံမှဆူတောင်းရတာခင်ဗျာကျွန်တော်တို့ရှိလို့များပေါ်တက်လာတဲ့ level ဆိုတက်လာလေတောင်းအခုကိစ္စကပြောတယ်ဆူတောင်းနေဆူတောင်းငတ်သေးမှာပေါ့မဟုတ်ဘူးကရမယ်စိတ်ဓာတ်ရဲ့ဝိရိယရဲ့ဝိမာန်ရဲ့မခိုင်မာပဲနဲ့စန္ဒဆူတောင်းလို့မရဘူးဆိုတော့နားလည်ပေးပါအခုရှိလို့ဖျားဖို့မှာအဘွယ်ကိုပြကြိုက်တဲ့နေရာသွားကြည့်တယ်လူမပြင်းကြက်တယ်လို့ပြောအရင်ကဆိုလို့ဒီရန်ကုန်ရောက်သွားတာပေါ့နော်ဆိုတော့88ပြီး89လောက်မှာဆိုတော့ရန်ကုန်ရောက်တယ်ရန်ကုန်ရောက်ပြီး90မှာရုပ်ကပွဲဖြစ်တာအဲ့ဒါကောင်းကောင်းမှတ်မိတယ်ချွေုံမြောက်ပေါ်တက်တဲ့ခံမှာမြောက်ဘက်ဦးဇင်းတော်တောင်းမှာမြောက်ဘက်မှာရှိတယ်မြောက်ဘက်မှာတက်သွားပြီးဆိုတာနဲ့ထမ်းမင်းရှိတယ်အဲ့ထမ်းမင်းကြော်လေးမှာလေအောင်ကြီးဆိုတာရှိတယ်အောင်မြတ်တိလေးဘာမှမကြည့်ဘူးဘယ်လိုလုပ်ပြီးခလည်းမသိဘူးပေါ့နော်အဲ့ဒီအောင်ကြီးမှာတချို့လူတွေပိကက်ကတ်နေသူ့ကိုဝင်ထိုင်နေရောသူ့ခန္ဓာကိုကြည့်တော့ဘလို့မှအဲ့ကောင်ကြီးထိုင်လို့မရတော့ထိလို့မရတော့တချို့ကပိန်တဲ့လူထိုင်နေရင်ခြေတော်တွေတော့ထိုးတယ်ဒီလိုလေးတော့ထိုးရတယ်အောင်မျိုးခြေတော်မှာတော့ထိုးတယ်အဲ့ဒါကိုလူတွေကြိုင်မဲ့တီးလို့နဲ့တူပါရဲ့ဗျာအခုညဘက်မှာအောင်မျိုးအကျဲကြီးလုပ်ပြတာခြိုက်လို့ထိုင်တာပြီးတော့အဲ့ဒီအောင်မျိုးမှာတော့ထိုင်လို့သူဆန္ဒပြင်းမပြင်းတော့မသိဘူးပေါ့နော်
စိတ်ဝိရိယဝိမာန်သားခေါ်တယ်စိတ်ပါဉာဏ်ရှင်သူများမခိုင်းဆိုတဲ့မှန်ကန်ကောင်းမွန်တဲ့စိတ်ဓာတ်ပြီးတော့ကြိုးစားမှုအတိဆိုတဲ့အချက်၃ချက်မပေါင်းရင်စူးတောင်းလို့မရဘူးခင်ဗျာအဲတချို့ဆိုရင်စူးတောင်းပြည့်တယ်ဆိုတခြားတာမဟုတ်ဘူးစန္ဒစိတ်ဝိရိယဝိမာန်သားအဲ့မှာဆန္ဒကိုဖယ်လိုက်စိတ်ဝိရိယဝိမာန်သားခေါ်တယ်စိတ်ပါဉာဏ်ရှင်သူများမခိုင်းဆိုတဲ့အချက်၃ချက်ကတအားကောင်းတယ်လို့စူးတောင်းပြတာပေါ့အဲ့ဒါကြောင့်စူးတောင်းပြဘုရားလိုတွေပြောကြောက်မှုမှာပေါ့စူးတောင်းပြဘုရားလိုပြောလိုက်တာနဲ့ယုံကြည်မှုရှိတဲ့အတွက်ကိုယ့်ရဲ့စိတ်ကပါသွားတယ်စိတ်ပါတော့ပါတယ်အဲ့ဒီကရောက်သွားတယ်စိတ်ပါတာကစိတ်ရောက်သွားတာကဝိရိယဉာဏ်ရှင်မရှင်းတော့မသိဘူးဉာဏ်ရှင်တဲ့ပုဂ္ဂိုလ်ဆိုရင်စိတ်ဓာတ်ဝိရိယဝိမာန်တာခေါ်တယ်စိတ်ပါဉာဏ်ရှင်သူများမခိုင်းဆိုအချက်၃ချက်ပြည့်စုံလာတယ်စူးတောင်းတယ်ပြီးတော့ဒီလိုမျိုးကုသိုလ်လုပ်တဲ့အတွက်ဘာဖြစ်ရပါလဲဖြစ်ခဲ့မှဆိုရှင်များစီကိုပြန်လာလုပ်ရမယ်ဟောရွှေသိမ်းတော်မှာလည်းဒီတိုင်းပဲရွှေသိမ်းတော်တိတ်ဆွမ်းတာလို့ပြောတယ်ဦးဇင်းပြောတဲ့တကားကြီးတော်တော်ချမ်းသာတဲ့လူပဲသူဒီတဲ့အားမွဲခဲ့ပါလေတဲ့ဟုတ်တယ်ကံအကျိုးပေးတဲ့ခံတော့ကြုံရင်ချမ်းသာတာပဲဟောစူတောင်းနေပြည့်သွားတယ်ပေါ့လေချမ်းသာအခုရှင်တို့ကစူတောင်းပြည့်သွားတယ်ပဲမရှိဆိုတဲ့စကားမကြဘူးအခုရှင်မဟုတ်လားစူတောင်းတယ်ပဲမနာဘူးဆိုတဲ့စကားမကြဘူးဘာကုလာပါဆိုတာနှစ်ကုလာကအမျိုးကျွေးမွေးမတူနော်ကျွေးတဲ့အမျိုးရဲ့မွေးတဲ့အမျိုးရဲ့သူ့ကိုမွေးလိုက်တဲ့မိဘလူပြည့်နဲ့မွေးလာတဲ့အခါမှာအသားလေးကရွှေအောင်လေးတောင်းနေတယ်ခင်းကနေကမှမြင်းမြတ်တဲ့ရေနဲ့ရေပြီးထုတ်တာပေါ့လေ9ရက်လေးကြိုက်သွားတယ်ကိုယ်ဆိုသေးတာကြပြီသူကသိလို့မရဘူးဘာဖြစ်လို့လဲကုသိုလ်စံလို့ကုသိုလ်ဆက်ဖြစ်ပြီးနောက်ဆုံးဘဝဥပကာရကသေရောသေမှာပဲဥစ္စာတော့သေမှာပဲသူလည်းသေမှာပဲဒါမြတ်သူရဲ့သေခြင်းတွေနောက်ဆုံးသေခြင်းနောက်ထပ်သေစရာအကြောင်းမရှိတဲ့အတွက်ဒီပုဂ္ဂိုလ်ကတရားမရဘူးနဲ့သေလို့မရဘူးအဲ့ဒါကိုပါဟောတယ်ပစ္စည်းမဘဝိကပေါ့အဲ့ဒီငါးလေးဘိုက်ကူလို့ပြေးတယ်နောက်ဆုံးရွာတွေမှာသွားမိတယ်အဲ့ဒီရွာမှာရှိတဲ့တတိယဝယ်ပြီးတော့ဖွဲ့လိုက်တော့ကလေးလေးရတယ်အဲ့ဒီတတိယအမျိုးတွေကကျွေးထားလို့အဲ့ဒါကျွေးမျိုးခေါ်တယ်သူ့မွေးပြလိုက်တာမွေးမျိုးအမျိုးတစ်ခုပိုင်လို့သူ့ကိုဘာကုလာခေါ်တယ်ရှင်ဘကုလာလေးတရားရုံးတော့ရောက်သွားသေးတယ်မွေးစားခြင်းလို့ကျွေးတဲ့မိဘတွေကလည်းအတိုင်းဝမ်ကြီးတယ်သူကဒီကလေးငါကလေးပဲငါကျွေးထားလို့ကြီးနေတာမွေးတဲ့မိဘတွေကအတိုင်းဝမ်ကြီးတယ်ငါမွေးလို့လူဖြစ်တာအဲ့ဒါနဲ့တရားလုံးကသွားရေးဆိုင်ရတယ်ခက်တာတရားဆုံးမှန်တဲ့အတွက်တရားလုံးကဆုံးဖြတ်လိုက်တယ်တရားကိုအမျိုးတစ်ခုကိုတစ်နှစ်လုံကျွေးစီပေါ့အဲ့ဆိုရင်တစ်နှစ်လုံကျွေးစီဆိုတော့စဉ်းစားကြည့်365ရက်ရှိတယ်ကျွေးတဲ့အမျိုးစီမှာ365ရက်နေမယ်မွေးတဲ့အမျိုးစီမှာ365ရက်နေမယ်ဟုတ်ပြီကျွေးတဲ့အမျိုးစီမှာ365ရက်ပြီးခင်ရက်ပေါင်း360လောက်ကလေးကမွေးတဲ့မျိုးကလာစောင်းနေရတယ်ဘာဖြစ်လို့ဆိုတော့9ရက်သားလေးကကျွေးတဲ့အမျိုးစီမှာပျော်နေရင်ငါတို့စီမလာမှာဆိုလို့ဒီတိုင်းပဲမွေးတဲ့အမျိုးစီကိုသွားတဲ့အခါမှာ365ရက်ရှိတဲ့ထဲမှာရက်ပေါင်း360လောက်ပြည့်ပြီဆိုရင်9ရက်ကျိုးပြီးတော့လာစောင်းနေရတယ်ကန်ကြီးအဲ့ဒီကလေးကချမ်းသာတာပြောမိတယ်ဒီဖျားကိုစိတ်ကိုဝိတဲ့နေရာမှာပစ္စည်းဥစ္စာကိုရှာပြီးလှူဒါန်းခြင်းပြီးဒါနကုသိုလ်ခန္ဓာကိုယ်ကိုလိုအပ်သလောက်လုပ်ပေးတာကဒါသီလကုသိုလ်ခေါ်တယ်အသက်160အသက်80မှာပန်ကရလာတယ်အသက်80ကျွေးအမျိုးမွေးမျိုးစီကိုတွားလိုက်ပြန်စစ်စစ်ခံစားတာနာကျင်တာမရှိဘူးတဲ့ခန္ဓာကိုယ်နာမှုတော့ရှိမှာပေါ့နော်ကိုယ်ကနာတာပေါ့ခန္ဓာကြတော့ကျင်တာပေါ့ဒီလောက်တော့ရှိတာပေါ့အချို့ဖြစ်တာတွေစေုံတရားတာတွေစိတ်ခံသွားတာတွေမရှိဘူးတဲ့အဲ့ဒီစကားပြောရင်လူကမယုံတော့ဘူးအခုဦးစင်းရဲ့အတွေ့အကြုံကပေါ့နော်မနှစ်က2019မှာဒီစင်ကာပူတကားတွေရဲ့အလှူနဲ့ပေါ့နော်ဦးစင်းရွာပြန်ပြီးတော့အမျိုးတွေကိုဦးစင်းကဒီရှင်ပြုရန်ခံပွဲလေးတွေလုပ်ပြီးတယ်ပွဲတော်သွားတဲ့အဖိုးဖွားတွေပြီးတော့အမေပြီးတော့ဆွေမျိုးတွေကိုယူရပြီးတော့ပေါ့နော်ကုသလုပ်ပြီးတယ်အဲ့ဒီမှာဦးစင်းရဲ့အမျိုးတယောက်လာတယ်ဗျအတူလာတယ်သူကတော့မလာနိုင်တော့ဘူးသူကမောင်းမခက်မှနေတယ်ဦးစင်းအဖေဘက်ကအမျိုးပေါ့နော်
သူ့ကိုလည်းလာဖိတ်ပေးပါလာခေါ်ပြီးပါပြောတယ်တဲ့အသက်ဘယ်လောက်ရှိမှထင်လို့လဲအသက်136နှစ်ပြောရင်ယုံမှာမဟုတ်ဘူး136နှစ်ရှိတယ်လေအဲ့ဘိုးရဟာတို့တို့အသက်ရှိတဲ့ဘိုးပဲသွားနိုင်လာနိုင်စားနိုင်တောင်းနိုင်တော့အတူပြောပြတယ်ရှင်ဗျာတဲ့ဒီတော့ဘဝမှာစိတ်ခမ်းဆိုတာမသွားဘူးတဲ့ရှင်ပါကူလာစိတ်ခမ်းမသွားဘူးလားပါဆန်းလာမှလို့တီလာကုသိုလ်စောင့်ကြည့်တယ်တော့တီလာဖြစ်နေရင်အဲ့ဒါကျမကောင်းတာပဲသိအောင်ဆက်ကောင်းတယ်ဦးဇင်းရဲ့ဘဝမှာတွေ့ဖို့တာကအဲ့တော့မုန်းတော့တွေ့ဖို့လေ130နှစ်မွေးနေတော့တဲ့အပွားကြောက်တွေ့ဖို့လေအဲ့ဒါတန်လီမောင်းစင်ပြည့်လို့ကြောက်ဖို့လေအဲ့ဒီ130ပဲတွေ့ဖို့အခု136နေအဲ့130နှစ်အပွားလည်းပဲအစားအသောက်ကိုကိုစားတယ်ငါရုပ်ကိုနှွှင်းတယ်အခု136နဲ့အဖိုးလည်းဒီနဲ့နဲ့သွားတာကိုသွားတယ်ဒါပေမဲ့ပိုတဲ့ခန္ဓာကိုယ်တော့ဗျာနည်းနည်းတော့ခြေတော်နာတာတွေရှိမှာပေါ့ဒုမခန္ဓာရှိမှာပေါ့အော်လို့အဲ့ဒါရှင်ပါဘူးလားအသက်80မှာတဝေကရလာတယ်လူဆိုတော့အိုတတ်ပါလားနာတတ်ပါလားပေါ့ဘူးတော့အိုတတ်ပါလားအဲ့ဒါကြောင့်အိုရမနာမတည်ပြတဲ့နိဗ္ဗာန်ကိုတွေ့ရန်ဝဲတာရန်ဘွားနဲ့80လူဘွားနဲ့80အဲ့ဒါကိုလူရတူပြီးတော့လေအမလေးရှင်ပါဘူးတော့အသက်80မှာရန်ဝဲတယ်ငါတို့အသက်80မှာရန်ဝဲသွားမလို့နေပေါ့ဥပဒါကစောသီးလာမှာအသက်50လာမှာ80လာပြီးလိုက်မှာမဟုတ်ဘူးအော်ဒါဆိုရင်ရှင်တို့တာနဲ့ရှင်ပါဘူးလားတို့ဒီတောင်းတယ်ဆိုလို့ပြည်လာမပြည်လာမပြီးပြီးခဲ့တယ်ဘာဖြစ်လို့ပြည်လာလဲဆိုတော့စိတ်ဓာတ်ဝိရိယဝိမာန်ကစိတ်ပါဉာဏ်ရှင်သူများမခိုင်းဆိုတဲ့ကိုယ်တို့ကလည်းလို့ပြီးတော့ကောင်းမှုနဲ့တောင်းဆိုပြုခဲ့လို့ပြည့်စုံတာကြည့်မယ်ရှင်ပါဘူးလို့ကြည့်အောင်ကိုယ်တို့ကိုစားလို့တယ်ကံကောင်းတာကဖျားနဲ့တွေ့တယ်ဖျားနဲ့တွေ့တော့ဖျားကိုလုံးကျွတ်ကြရတော့ကုသိုလ်စားလို့တယ်ဖျားနောက်မှနေတော့ကုသိုလ်ဆက်ဖြစ်မှာပေါ့အကုသိုလ်လုံးဝမဖြစ်ဘူးအကုသိုလ်လုံးဝမဖြစ်တဲ့ဒီကုသိုလ်အကျိုးပြန်ပြီးတဲ့အခါမှာအကုသိုလ်ဝင်ပြီးအကျိုးပြီးလို့မရဘူးအဲ့ဒါနေမကောင်းလည်းလို့မရဘူးဆင်းအောင်လည်းလို့မရဘူးကြားထဲမှာသိအောင်လည်းလို့မရဘူးအဲ့ဒါဒီကံတစ်ခုကဦးဇင်းတို့ဥပက္ခလကကံကိုရှောင်လို့ရတယ်ဥပက္ခလကကနေနဲ့ကြားထဲမှာမသိအောင်ရှောင်လို့ရတယ်အသက်ရှိတဲ့ဒီဆိုတော့တက်ကုန်နေနေလို့ရတယ်ဘယ်ဟာပြန်လို့လဲသနကဥပ္ပန္နကဒါကြောင့်စာလို့ဆက်ဖြစ်ဒီတော့ရေးကြည့်တယ်ဒါဆိုဦးဇင်းတို့ဘဝပြန်ကြည့်လူရကဦးဇင်းမကြည့်ကိုယ်ကံကိုပြန်ကြည့်ဦးဇင်းစိတ်ပေါ်မှာတင်ကြောက်တယ်စိတ်အောင်စိတ်ကံပေါ်မှာကြောက်တယ်အမှန်တကယ်ဖြစ်နေတဲ့စိတ်မထိုးဟုတ်ပြီကံအောင်ကြည့်အောင်စိတ်တို့စိတ်စွာနေမကောင်းဖြစ်တာဒီလားနဲ့ဆိုင်ချမ်းသာတာဒါနနဲ့ဆိုင်အဲ့တော့ဒုစရိုက်ကိုပြန်ကြည့်တော့ဒုစရိုက်7ပါးရှိတယ်ပြီးတော့ဒုစရိုက်7ပါးလာမှာပေါ့နော်ကိုပြန်မွေးတဲ့အခါဦးဇင်းလူဖြစ်အမေရဲ့ဘိုက်တဲ့ဦးဇင်းဝင်လာတယ်ပြီးတော့လူဖြစ်မွေးတယ်ဒါပေမဲ့ဦးဇင်းမသေးသေးဘူးဒါပေမဲ့95ကျော်တဲ့ချီမသေးမှတော့95မှာတန်းသေးတော့ပြောတာပေါ့ဒီကြတဲ့မှာသိရင်ဥပဒါရကဦးဇင်းတို့လောက်ဖတ်ပြပါစောစီးတည်သွားတာပေါ့နော်အခုဥပဒါရကမရှိဘူးလားမေးကြည့်ရှိတာပေါ့အမလီကျောင်းလုံးလို့ဒုက္ခကိုဒီလိုမျိုးမရှိမဲ့ဒုက္ခဆိုကျောင်းလုံးခက်နေတာဩနိုင်ငံကျောင်းပြန်နေတော့နေလေနိုင်ငံကျောင်းဆိုတော့ဘာပြီးတော့လူရဲ့ပြောမှာပေါ့နော်ဘုန်းကြီးပြဿနာခိုင်းလို့ရလားနိုင်ငံကျောင်းဆိုတော့ပြဿနာမပါခိုင်းခါကြရင်သူတို့အဆုံးကြဖို့ပေါ့နော်ဒီမင်းမွန်းဆရာတော်ကြီးပြီးတော့ဆရာတော်ဦးကောဒန္တပါလေဒီဘက်ကဆရာတော်အခုလိုကျွန်တော်ပြောတာမပါဘူးဆရာတော်ကြီးပြောတဲ့စကားပြောပြတာပါဒီဘက်ကပူဇော်ပွဲဒီဘက်ကဆရာတော်ကြီးတွေပူဇော်တာပေါ့နော်စောင့်အောင်တန်းတော့ပူဇော်တာအဲ့မှာဆရာတော်ဦးနေမလာပြောတယ်တဲ့သာသနာတော်ဘုန်းကြီးလေးတွေပေါ့သာသနာလေးတွေကိုနဝကမ္မလို့ပြောတာမဟုတ်ဘူးမွေလူနဲ့နဝကမ္မဆိုတူဘူးနော်အဲ့လူရတယ်နော်မွေလူရတယ်ဒါပေမဲ့နဝဆိုအတိကမ္မအလုပ်ရှင်ရပတ်စံပေးတာမဟုတ်ဘူးအလုံးနဲ့ပတ်သက်ပြီးကြိုက်တာလုပ်လို့ရအောင်လှူတာအဲ့မှာလေဆရာတော်ကြီးကပေါ်လာပြီးတဲ့တကားတွေကိုစောင်းတဲ့တန်ခါတွေကိုပတ်စံအများကြီးမလူနဲ့ပတ်စံလုံးမလူနဲ့လိုအပ်တဲ့စာအုပ်အတူအဲ့လိုပြောတော့မင်းဝဆရာတော်ကကတ်ခွင့်တာလေအဲ့မလုပ်နဲ့
ပိုက်ဆံကိုသာညံ့လို့ပြောင်းမယ်ဟာရှင်ဗျာကျန်တဲ့ပတ်စံအဆောက်မဟုတ်လားမှန်တယ်လေငါမညစ်ဘူးဒါပေမဲ့တနေ့နဲ့တစ်ချိန်ချိန်မှာအဆောက်နေလို့ရတယ်ငါ့ကိုကြည့်တဲ့ငါမင်းကနေခဲ့တာတဲ့ဒါပေမဲ့မင်းကစာနေခဲ့တာမဟုတ်ဘူးလေမန်လေးမှာစာနေတာမင်းကနေတော့မန်လေးစိတ်ကန်းရောက်တယ်အဲ့ဒါအလကားမရဘူးဆယ်ပြားမေးရတာလေပြီးတော့အဲ့ဒီစိတ်ကန်းနေပြီးတော့စာတင်ထားတော့တာဆယ်ပြားပေးရတယ်တဲ့ပြန်ရင်ဆယ်ပြားအဲ့ဆိုရင်ပြား40မကုန်မဲ့နဲ့ပညာမတတ်ဘူးတဲ့ငါတိပိဋကဖြစ်တာနေ့တိုင်းပြား40ကိုသုံးလို့တိပိဋကဖြစ်လာတာကွာတိပိဋကဖြစ်တဲ့အချိန်မှာ30မလို့လေကွာအဲ့ဒါတိပိဋကဖြစ်အောင်တော့ထောက်ပံ့နေတယ်လူအဲ့ရင်သုံးရမှာပဲဟောအပြောတာအဲ့ဒါမို့လူတွေကလေဝိနည်းကိုဆုံးဖြတ်ပါတယ်ဝိနည်းကိုပုံရဆုံးဖြတ်ပါလိမ့်မယ်အခုတော့မဟုတ်ဘူးအဲ့ဒါဝိနည်းနည်းနည်းကြားဟိုပြောဒီပဲပြောနေတယ်အခုတော့ဖြစ်မှာဆိုလို့ပြောတာအခုလည်းဒီတိုင်းလို့လည်းနိုင်ငံကသွားခြင်းတယ်ပေါ့နော်ဒါနကံချမ်းသာမှုပြည့်မပြည့်အောက်ရှက်အများကြီးရှိတယ်လူကလည်းနှောက်ရှက်တာမဟုတ်ဘူးလူနှောက်ရှက်မနှောက်ရှက်တော့မကျင်တယ်ကံနှောက်ရှက်လည်းနှောက်ရှက်တာပဲဥပပိလေကလည်းထောင်းဆန်ပေါ့နော်သွားခြင်းတယ်ဆိုတာတကယ်သွားခြင်းလို့ပါပဲပြောင်းမယ်သူများဝယ်ရကိုလည်းဝယ်ရခြင်းတယ်ပြီးတော့ဘုံမြရှိတဲ့ပုဂ္ဂိုလ်လူထင်ကြီးရင်ကိုလည်းထင်ကြီးကနေတယ်လေမာနပြီးတော့မှသင်ပြီးတဲ့ဦးလည်းကြောင်းမဲ့ကိုလည်းဒီတိုင်းပဲရကျင်တယ်ဒါပေမဲ့ဘုန်းသာရကျင်တာဘုန်းနဲ့ညီမြတဲ့အန်ဒီမှုရှိဘူးဘုံကဒီမှာသာလည်းရတာလေစာနေနဲ့တော့တယ်ကိုဆုံးခံကိုစားလို့ရတယ်နိုင်ငံကတော့ရအောင်လောက်ခက်ခဲတဲ့မင်းမစတာတော့လည်းနည်းနည်းတည်းရတယ်တော့လည်းဆောင်မရှိတယ်ခက်ခဲလိုက်တာဘလို့မှအဲ့ဒါဘာလို့ချွေတာပြီးနေရတယ်ပေါ့လေဥပပိလိုက်တာနာမကျင်အောင်နှက်ခဲ့လိုက်အောင်ဒါနကံမှာနှောက်ရက်ပေးလိုက်ကြည့်ဦးဇင်းကုသိုလ်လုပ်တယ်ကုသိုလ်လုပ်တယ်ဗျာကုသိုလ်လုပ်လို့လူပြစ်တာပေါ့ဒါပေမဲ့ကုသိုလ်ဆက်မဖြစ်ဘူးအကုသိုလ်လိုက်ရတတ်တယ်အဲကြောင့်ဘုရားကပုဗ္ဗမုံစပရမလူခင်နဲ့စိတ်ရှင်းပါစေလူလေးစဲလဲစိတ်ရှင်းပါစေလူပြီးလဲစိတ်ရှင်းပါစေတဲ့မလူခင်ဆိုတာလူချင်းစိတ်ပေါက်တဲ့ချင်းပြောတာလူလေးစဲဆိုပြောစရာမလိုဘူးပြီးတော့လူပြီးပြင်ခဲ့တဲ့အခါမှာကုသိုလ်ပဲတွေ့ရအကုသိုလ်မတွေ့နဲ့အဲ့ဒါဆိုမဖြစ်မစင်ကုသိုလ်ကကုသိုလ်ပဲဖြစ်တယ်ဒါပေမဲ့လူလေးတိုင်းတော့မဟုတ်ဘူးခင်ဗျာပြင်သားကြည့်အောင်ကိုဖြစ်တဲ့အကုသိုလ်ကိုလူဆိုလိုက်10ပါးမှာအလွယ်ဆုံးလုပ်တာကဝစီလူဆိုလိုက်မူတာဝါဒပိလူနာဝါစာထူတာဝါစာပြီးတော့တဖက်လာပါအဲ့ဒီ၄ပါးကိုသတိထားကြည့်အောင်ကုသိုလ်စလို့ကုသိုလ်ဆက်ဖြစ်မဖြစ်ဆိုတာအသိဉာဏ်ပေါ်မှာမူတည်တယ်အသိဉာဏ်လို့ရှိရင်ကုသိုလ်ဆက်ဖြစ်မလွယ်ဘူးအဲ့ဆိုဘာဖြစ်လဲဆိုတော့ကုသိုလ်တဲ့ကမှာမူတာပြောနေမယ်တိမနာဝါစာပြောနေမယ်ထူတာဝါစာပြောနေတယ်တဖက်လာပါပြောနေမယ်ဆိုတော့သိကြပြီရှောင်ရအောင်မရှောင်ရတဲ့အတွက်မပူနဲ့သူစီးပွားလုပ်တဲ့ခါမှာကြည်ဥပဒေကလာမှာကုသိုလ်စားလို့တာမှန်ပေမဲ့ကုသိုလ်ဆက်မဖြစ်ပဲနဲ့အကုသိုလ်ဖြစ်သွားတယ်ပဲကုသိုလ်အကုသိုလ်ပြောင်းသွားတယ်အဲ့ဒါလူဖြစ်လာတယ်လူဒီကုသိုလ်ကံပဲဒါပေမဲ့ဘလောက်ပဲကုသိုလ်ကံနဲ့မွေးလာတဲ့လူဖြစ်နေပါစေဥပဒေကပြည့်စက်တယ်သူလုပ်ခဲ့တဲ့အကုသိုလ်လိုက်လာမှာနော်အဲ့ဒါနောက်ထပ်ကြည့်မယ်ပါဏာတိပါဒအာဒိဏဒါနပြီးတော့ကာမေတုမိစ္ဆာတာပြီးတော့အဘိဇာပြပါဒမိစ္ဆာတိမိစ္ဆာပြပါဒမိစ္ဆာတိဒါပေမဲ့ဓမ္မလုပ်တဲ့အချိန်မှာကဒီဟာပါဖို့မလွယ်ဘူးမူဒဝါဒပိဒနာဝါဒပုဒ္ဒဝါဒတစ်ခါပါဖို့လွယ်တယ်ပြီးတော့ပါဏာတိပါဒအာဒိဏဒါနပါဖို့လွယ်တယ်အာဒိဏဒါနဘယ်လာဆိုရင်လက်စတာလာတယ်အဲကြောင့်တမ္မာစီဝမရှိဘူးလေအာဒိဏဒါနဖြစ်ဖို့လွယ်တယ်ပြီးတော့ကမိပါဏာတိပါဒဘယ်လာဆိုရင်ခိုင်းတဲ့ခါမှာလာတယ်ဟုတ်ပြီဦးဇင်းတို့တခြားလိုမကြည့်နဲ့ဦးဇင်းဒါကကုသိုလ်လုပ်တဲ့ခါမှာ mystery ဝင်ပုံရတယ်လူတွေဒါပေမဲ့ပြပြသားလူရဲ့ကိုပုံမှန်ကလူချင်းစိတ်ပေါက်တယ်မုံစကလူခါနေမှဒီချုပ်လို့တာတချို့တွေရှိရမှာလားတရားလူဖို့စိတ်ကူတာတရားလူဖို့စိတ်ကူတာကပုပ္ပပြင်ထားကြည့်ဝင်မှာနော်ကုသိုလ်ဆက်ဖြစ်ဖို့လိုတယ်နော်ပုပ္ပကုသိုလ်စဖြစ်ပြီအော်လူတော့မဲဆိုတာလည်းစဉ်းရင်ကြည့်လိုက်တယ်အော်သူများလူတော့မနေဘူးတသိန်းထောင်လူတဲ့လူတွေ1000
လူတဲ့လူတွေပြီးတော့တသိန်းလူတဲ့လူတွေအများကြီးပဲအေးလူရှိနေအများကြီးပဲပတ်စံများရနေပေါ့ဘာဖြစ်ပါလဲအရှော့လူမှာပါနေ50ဖြစ်သွားတာစားလူမယ်လို့စဉ်းစားတော့ကစင်တက100အဲ့100ဆက်မဖြစ်ဘူးဘာဖြစ်သွားလဲ50ဖြစ်သွားတာတကယ်ကမုံစားဆိုရင်50ပဲပြန်မှာတိုးပဲတိုးလာမှာလေအဲ့လိုမျိုးကံပါပုံရတယ် mystery อ่ะအဲ့ဒါလူတော့ဖြစ်တယ်ကံတော့မှတော့နိုင်ငံရဲ့ပညာသင်လို့သင်သွားလို့ရတယ်အဲ့မဲ့ကြည့်ရုပ်သွားတာအဲ့တော့စက်မဖြစ်ဘူးကုသိုလ်စက်မဖြစ်ရင်ကြည့်ဥပပလက်ကပြန်စိတ်ကြိုက်ပဲသူချက်လို့ရပါပြီဒီလိုမွန်းအောင်လုပ်လို့လည်းရတယ်လို့ဒီလိုနှောက်အောင်လုပ်လို့လည်းရတယ်တကယ်ကကံလုပ်ချင်လို့လုပ်တာမဟုတ်ဘူးကံလုံးအောင်ကိုယ်ကလုပ်ခဲ့တာတချို့ရှိတယ်လေလူဘိုးသွားတယ်မလူဘဲနဲ့ပြန်လာတယ်လူဘိုးစင်းပြီးတယ်မလူဘဲနဲ့စင်းဖြစ်တယ်လေကိုယ်ကြုံဖို့လိမ့်မယ်အဲ့ကိုလိုကိုလိုကလူလိုကိုလုံးခံမလို့ဘူးသူမျိုးကြည့်ကြည့်ပြီးတော့လေတခါကျရင်ဦးဇင်းတို့တွေ့ဖို့တာပေါ့နော်လူဘိုးအားတရားလူမယ်ပေါ့အားလူစင်းစီးရတယ်လူကံပုဂ္ဂိုလ်ကတပါးတယ်ဒီလိုများတဲ့ပတ်စံတွေဘာလို့မှာတော့တချို့ကလူကမလို့တော့တချို့လူတယ်ရော့သွားတယ်အဲ့အားလုံးကြီးရော့လာတယ်ပဲဒီကုသိုလ်ဆက်မဖြစ်ဘူးအကုသိုလ်ဖြစ်သွားရင်ကုသိုလ်ဆက်ဖြစ်တယ်ဆိုတော့ကုသိုလ်အာနေသွားရင်ဒီ150ပဲကိုအာနေလေပြင်စအဲ့ဒါကုသိုလ်လို့ပြောတိုင်းပြည်စုံလို့မတင်နဲ့ကုသိုလ်ကအပြည့်ဖြစ်ဖို့လိုတယ်100% ဖြစ်နေဖို့လိုတယ်ပထမဆုံးဇနကတရားလို့ပဲဆိုဥပဒမကတရားလူပြတော့ပါတယ်ဇနကဖြစ်တော့တရားလူမဲ့တော့50ဆိုရော့သွားတယ်ကုသိုလ်မပြည့်ပါဖြစ်တယ်ဒါပေမဲ့ကုသိုလ်မပြည့်ဘူးအဲ့ဒါကုသိုလ်မပြည့်ပါဘူးဥပပိလကအောက်ဆက်လို့ရတာပေါ့ပြန်တွေ့ကြည့်ကိုဟောကြည့်လူမျိုးရင်းမှာဦးဇင်းပြောခဲ့တယ်ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေအကုသိုလ်မပါအောင်လို့ပြောခဲ့တယ်လူတွေမယုံဘူးဗျာကံရဲ့ထူးဆန်းပုံမှာအောစရာဆိုတော့ဘုံနာပိတ်လို့ကုသိုလ်လုပ်တယ်ပုဂ္ဂိုလ်ပြန်လေးကြည့်တော့လုံးပဲလာတော့ဝိရိယသုံးပါးပါလေတမ္မာဝါစာတိတမ္မာဝါစာစကားကောင်းမပြောခဲ့လားပြောတဲ့စကားမပြောတာလားပြောချင်တဲ့စကားပြောတာလားပြန်ကြည့်နှစ်တမ္မာကံမန္တလောက်တင်တာလောက်တာလားလောက်ချင်တာလောက်တာလားပြန်ကြည့်ပြီးတော့သုံးတမ္မာအာဇီဝအတ္တမဝဉ္ဇနာပတ်သက်ပြီးမဟုတ်တာလောက်ခဲ့လားမလောက်လားကြည့်အဲ့ဒီပုံကိုပြီးတော့ခံလိုက်တာကြည့်ဒါဦးဇင်းတို့ကုသိုလ်လုပ်ရင်ဒီ6ချက်ပြည့်မပြောတာဒါ3ချက်ပဲရှိသေးတယ်ကြည့်အောင်ကိုလိုတဲ့ကုသိုလ်မှာသံဃာဝါစာပါမပါစတကဖြစ်တယ်ဘယ်လိုလဲကုသိုလ်စလုပ်မယ်ကိုငါးပါးပြင်မယ်ပေါ့ရှင်ပြန်ပြီးတော့ဝင်းလေးဆုံးကြပါဗျာဟောဒါကုသိုလ်စဖြစ်နေပြီနော်အဲ့ဒီမှာကုသိုလ်စဖြစ်နေမှာပဲလာပြီကိုငါးပါးလာစဖြစ်မဖြစ်ကြည့်အောင်အဲ့ကုသိုလ်စဖြစ်ကိုသိကြည့်တယ်ဒါပေမဲ့ကိုငါးပါးလာခြေထောက်တုပ်ပြီးလိုက်တယ်ကျွေးပြီးကိုထင်တာစကားများလားမများဘူးစကားပြောလားမပြောကြည့်မူတော်လာပြောရင်အလိန်ခံအောင်လူဘဝမှာအလိန်ခံတာနောက်ဆက်ခံတာပဲဒီတော့ကပြောရင်ရှက်ခွက်ခံရမယ်စောစောခံရမယ်ဒါဥပပိဒကနောက်ဆက်ခံရမယ်ဒုက္ခပိကနာကုသဝါစာအဟိုအော်ဒီအော်နေမယ်ဆိုရင်ဒီဘဝရတဲ့ကမှာအဆက်ခံဆုခံရမယ်ဒါဥပပိဒကပြီးတော့တပတ်ပလာပါပါကြောင့်တမီးကြောင့်စီးပွားကြောင့်ကုသလို့တဲ့ကမှာပြောနေကြည့်နောက်ဆက်တယ်ကိုကတော့ကောင်းတဲ့စကားပဲကြားခြင်းတယ်ကောင်းတယ်လို့ပဲလုပ်ချင်တယ်မကောင်းတာကြားတယ်မကောင်းတာလုပ်နေတယ်ဥပပိဒကပြင်ထားလူတွေတော့သိစေခြင်းနဲ့တော်ကိုသိစေခြင်းနဲ့မပေါ်ကြတဲ့သူကုသလုပ်တာအကုသလုပ်တာအကုသပြတာပြဿနာမရှိဘူးကုသလုပ်အကုသပြတာပြဿနာဒါကြောင့်ကုသလို့ဖြစ်ပါစေဘာဖြစ်လို့ကိုယ်ကလည်းနှောက်ရက်ကိုရရတယ်ဆိုကုသမှာအကုသပါသွားလို့ဒါပေမဲ့မကောင်းတဲ့ပုံရောက်တော့အကုသပါဖို့တော့လိုတယ်ဒီမဲ့ကြည့်အဲ့ကြည့်အောင်ဇနကအကုသနဲ့အကုသလုံးပြီးတဲ့အတွက်ဘာဖြစ်လဲဇနကအကုသကျူပြီးတယ်ဘုရားဘယ်ရောက်လဲဆိုရင်ကြည့်အောင်မန္လိကကြည့်မန္လိကမိဖုရားဘယ်မှာခွန်ရက်ခံရသူကုသိုလ်ကိုစားလုံးခဲ့တာပဲဒါပေမဲ့ကုသိုလ်ဆက်ဖြစ်တာမှန်ပေမဲ့ဒီကနေ့မှာအကုသိုလ်ဝင်သွားတာပဲဘာဖြစ်လဲဇနကငရဲမှာဒါပေမဲ့သူအကုသိုလ်ဆက်ဖြစ်ဘူးနော်ဖြစ်သွားတာပဲရှိတာဘယ်ချိန်မှဆိုရင်ဒီကနေ့မှာဖြစ်တာဒါဥစဉ်လို့
Abanagan Jan Katapio. The only one pitted where I did a major one. Then Kuto can out with Akuto can be hit Duma, Akuto Samakibu, Aku Samakit, Akuto can do, Doka Bilo Miabo, Danamo, Liama, Ponevan Dia. Top of the Kashima, Jadania. Top of my can be here, Jadani Miabo. I don't know, hey, can look at Kama. That's a can down Nibu and Tokyo, that can down can look at Kama, be on the Bendy. As a Bada, who are Lupi or Dokayana, change me. Luidana, Pudo Ganja. Akudo Abudo Ganja. Ludo Ganja, Moho. Pudo Gan, Lana Boboa, Luma, Pudo Gan, Abudo and Lada Boboa. Abudoada, Oshabima, oh, Raja, really a good kitchen over Maluking Rega, Tilamiluking Rega, Bauna Mawaking Rega, Kudu, Mosa, Flunise, Piro, Unise, one is a Gala Maleve, Kudushia. As we Sega, Namiane, Ara, Flunise, Unise, one is a Gaza, would it be Shawnama? A quarter of all about Ludiga. Tila you, Tiana Regima, Tiana, Quanica Melly, Tiana Regima, the Demes, Namia, who, Namia. The Netherlands, Namia, who, Jarema, Akudo, win one, Kudo, Kilamane, Akudo, winare. I have Saki, Sekima. Name Saki da Kudo, Sabikida. Abudo, Pinwa, as a Kudu Abu Pini, to be Urima, Urima, Bismana, Kid one of the business episodes. How should I come? Oh, as I see one, how should I come? Vanessa and me, Tama Aziwan and Sunday. Lumui, one how should I come? Tama once on a Sunday. Ibo Lura, or Imam Bina, Tame Madilu Parabo, no? A take Madilo located Yahoo, who is about me. Takame. Then I'm not looking at Babylon to where and Babylon, Kudu Damale, Audo Barado. The show Kudu be good bit there, Kudu bit of Pajak. No, really, we don't think every day. Say by me, she do never kind of that. A chat bar man. You know, nay, we ready. Shaw, Yame. You know, so Abamania Soame. Now, but here, good to look with tea, a chain Tangoramo, a chain like one in Mamia, who Yana Mobu, Kanya. Good Nadia, what a Bogorama, a chain time, good to pin in Amu, Janama, Odisami, Abu, we did I have a chain by Kudo, said Penny. One the water of Kudu is to below. Ya, a chain then I could be not one Shibu. A chain binding could be the water, a Shinida, and there was a one and the yard. A chain might pick at a Kudu that look what one of the yard. A chain man Kudu, oh, not Amazon, the Umama, the Abana Ubaga. After the Boma, a chain man Kudu looking not a boy out. A chain giant Kudu, not a boy, Nishido. Pinbo. You love your Nala Chine. That's a Babylon, as you was in the Ubabilaga, of Shell. Lugo Lana Shell. Because a Lugo of Shell and Shibu, that met to me and Machona, Kujawada, Ubabilaga. Babylon Ubabilaga, Kudo Sapide, Kudo, Sanapibu, Ahudo, Pedwa, as a G. Kudo Loma Meso nearby me. Kudo Pia, Tomo Ahudo Pia, really Meshamu, Pionia. Be my thing at the time, I'm so really, you don't want to go. Who the color of teaching, but who is the Lamia? Who the Roda Chema Lamia? The Gamia do movie at an after. Tamagamanda, Mamaziwa, Pit to a see what Gatana, telling me. Child dog, loaded that come away. Kazura, Kuloda and Yarabe, can't manage to along with the machine, Pomotivoli, and machine, who also is one.
ပြောမပြောချင်တော့ပါဘူးအဲ့ဒါကြောင့်နားလည်ဖို့လိုတယ်ဘာဖြစ်လို့ငါသားအသက်တူတာလဲတချို့ပြောသေးတယ်ပါနာတိပါဒအသက်တူတာဒီဥပမာပြကတချို့ဆိုရင်ဘာဖြစ်လို့ငါသားနေမလို့ဖြစ်တာလဲငါသားမှခြေတော်ကျိုးတာလဲငါသားမှဆင်းလို့ပြန်လာတယ်ဥပပြကဘာဖြစ်လို့ကိုယ်တူလုပ်တဲ့အချိန်မှာကိုယ်တူမစစ်လို့ဒါပဲပြင်ဖို့ဒီတော့မှမပြည့်နိုင်တဲ့ဗျာခံရဲ့အကောင်းကျိုးကိုမမြုံနှင့်ပါနဲ့အဲ့ဒါကြောင့်ဒီအဓိပတိလေးပါပြည့်အောင်စိတ်ပါဉာဏ်ရှင်သူများမခိုင်းဆိုတဲ့အချက်နဲ့ကုသိုလ်လုပ်ပြီးတိုင်းဆန္ဒတခုထက်တာအဲ့ဒါကြောင့်မို့စုတောင်းကိုပြုပါဘောဆိုတာရခဲ့မဲ့ဆိုရင်မရှိဆိုတဲ့စကားလည်းမကြားချင်ပါဘူးဗျာယောဂလည်းမရပြီးတော့ခန္ဓာရဲ့ဒုက္ခသိတဲ့အခါမှာနိဗ္ဗာန်ကိုရောက်ရပါလို့ဤနိဗ္ဗာန်ပဲတော့မတောင်းနဲ့ဩနိဗ္ဗာန်တောင်းဖို့တော့ဘာလို့လဲဉာဏ်လိုတယ်မရှိဆိုတဲ့စကားဒုက္ခဆိုတာမကြုံရင်ဘုရိတိနဲ့အပ္ပညာလိုအပ်တယ်အဲ့ဒါကိုပြည်တော်မှာလည်းဆန္ဒဒီမှာစိတ်ဓာတ်ဘုရိယဝိမာန်အချက်၃ချက်ပြီးမှဆန္ဒထည့်ရတယ်ခင်ဗျာအာရရစုဘတောင်းနေတယ်အဲကြောင့်လည်းဒီပါရဲ့ခေတ်ကာလကလေးတွေကလေသင်္ကြန်ပုံပြတ်တယ်နော်စဘောဒီပါလက်အတောင်ကြောင့်ဩဝါနမိတ်ထုံးဆိုတဲ့တိုင်းဆူတောင်းပါရမယ်ဟာရမှာမှန်တယ်ဗျဘာမှမရဘူးအာညောင်းတာဖတ်တယ်တောင်းတာဗတ်ပြနေကြာနေပြီစိတ်ပညာရှင်သူများမခိုင်းသုံးမောစိတ်ဓာတ်ဝရိယဝိမာန်မပါဘဲနဲ့တက်တော့တောင်းတော့မရဘူးအဲ့ဒါရှင်ဘာကုလာလို့ရှင်တို့ကတော့တဘွားပဲတဘွားဆိုတာတစ်ခါပဲလောက်တာနော်အဲ့တစ်ခါပဲတောင်းတာနောက်ထပ်အာရပြည့်စုံပွဲတောင်းနေလို့ကိုယ်တော့ပြည့်စုံပွဲတောင်းတယ်ကြာတော့တောင်းတာဖြစ်နေရတယ်ပြောရင်မကောင်းပါဘူးအားတော့မနာပါဘူးနော်အခုချိန်မှာလည်းပြောတာပဲပြောပြီးသားဒီနေ့ချိန်တော့အားလုံးပြောတယ်တခြားချိန်မှာတော့မပြောဘူးဒါပေမဲ့စကားအနေနဲ့ပြောတဲ့အခါမှာပေါ့နော်ဘုရားကဒီသင်တန်းကိုပြီးတဲ့အခါမှာပေါ့အခုလိုမျိုးဘုရားအမြင်ပြောရတာကိုစဉ်းစားချက်မရှိဘူးဒီက online ပေးထားပြီးသားအဲ့ဒီ line ပေါ်မှာဦးဇင်းတော့ online ပေါ်မှာရောက်နေတဲ့ဟာအားလုံးဆိုတာအမြင်မပြောတဲ့ပဲစကလုံးနေနဲ့ကျန်းတယ်လို့ချင်းတဲ့စကလုံးပါတော့ပါလိမ့်မယ်ပုံရဝနဲ့မသုံးနိုင်ဘူးဦးဇင်းဘယ်သူမှပရိုဒဝါစာဆိုတာကလေစေတနာဆိုပါမှဖြစ်တယ်ဆိုပါတော့အခုလေပြောကြမှာပေါ့လေဘုန်းကြီးဒီစကားပြောရင် conservative မဖြစ်ပါနဲ့ရှေးဥစွဲသိမဖြစ်နဲ့ဦးဇင်းစကလုံးမြင်မြင်ပြောလာပဲလေဆိုတော့ဗိုက်ကြီးတာတချို့ကိုဝင်ရတယ်ဘိုက်ကြီးကိုဝင်ရတူတူပေါ့ဒီမှာအမြန်ပြောတာစကလုံးရွေးချယ်နေပြီးမှမဟုတ်တော့ဘူးဒါကြောင့်တိတ်ပြီးအဆုံးမရောက်ဘူးလိုအပ်ပါတယ်ဒီမကြီးကဲအောင်ပြီးနှောက်ယှက်မခံနိုင်မှုလားစီဝါရေးဆင်ပြီးခြင်းလားတမ္မာကမ္မန္တာတမ္မာဇီဝမှန်ကန်ပါစေလူမှုရေးအဆင်ပြီးခြင်းလားတမ္မာဝါစာပါပါစေအဲဒါနဲ့ဥပပိဒကကိုဘလူနည်းတော့နှောက်ယှက်လို့မရတော့နှောက်ယှက်ခြင်းတော့နှောက်ယှက်တာမဟုတ်ပါဘူးကုသိုလ်လောတော့ကအကုသိုလ်ဖြစ်သွားလို့ပါအဲ့ဒါကြောင့်အကုသိုလ်ဟာဘုဒ္ဓကျိုးရတယ်ကုသိုလ်အကျိုးပြန်ပြီးတယ်ပြီးတော့ကုသိုလ်နဲ့နေတဲ့လူကိုအကုသိုလ်ဟာမဖြစ်လဲပြန်တတ်ပြီးတယ်တဲ့ဒါကြောင့်မို့အရွယ်မရောက်ခင်သိရတယ်အရွယ်မရောက်ခင်နာရတယ်ဒုက္ခများလိုက်တာနော်အဲ့ဆိုရင်ဒီလိုဆိုရင်နည်းနည်းသဘောပေါက်မှထင်တယ်ဒါကံ၄မျိုးနောက်ထပ်ကျန်တဲ့ကံမပြီးသေးဘူးကံ16မျိုးကိုဒီကံရည်ကြည့်တော့လောက်တဲ့ကံနဲ့ရည်ကြည့်တယ်အဲ့ဒါကုသိုလ်ကိုလုပ်ရင်ကုသိုလ်ဖြစ်အောင်လုပ်ပါဒါပရမတ်သောပြီးတော့ဒုတိယကကုသိုလ်စစ်အောင်လုပ်ပါကုသိုလ်ဆက်ပြီးရင်ကုသိုလ်ဖြစ်တယ်ဒါပေမဲ့ကုသိုလ်100% ဖြစ်ရင်ကုသိုလ်စစ်တယ်ဟုတ်ပြီနော်အဲ့ဒါရင်စာဖြစ်ဆက်ဖြစ်နှောင့်ယှက်တပ်ဖြစ်စာဖြစ်တယ်ကုသိုလ်ဖြစ်တယ်ဆက်ဖြစ်တယ်ကုသိုလ်ဖြစ်တယ်ကုသိုလ်စစ်သွားရင်ဥပပိဒကအဲ့ဒီကုသိုလ်အားကောင်းတယ်ပဲအကုသိုလ်အကျိုးပေးလို့မရတော့ဘူးတဲ့ဒါမှမအိုလို့မရဘူးနော်မနာလို့မရဘူးမသိလို့မရဘူးမအိုခြင်းမနာခြင်းမသိခြင်းရင်မအိုခြင်းမနာခြင်းရင်နတ်ပြည်နဲ့ဒီမပြည်သွားမသိခြင်းနိဗ္ဗာန်သွားအိုနာသေးဆိုရင်တော့လာခဲ့လူပြည်ကိုပြီးတော့သိဆိုင်ရတယ်ဒီရသားရင်မအိုဘူးနားတယ်ပြီးဟုတ်လားမလားအဲ့ဒါမအိုရမနာမသိဖြစ်တဲ့နိဗ္ဗာန်ကိုရောက်ခြင်းလဲဆိုတော့ဘဝထဲမှာမနေပါနဲ့ကံလုံးလို့မရဘူး
အဲ့ဒါကြောင့်ဆိုတော့ဘဝကိုကြားတဲ့ပုံကိုယ်တွေနေနေကုသိုလ်လုပ်တဲ့အခါမှာဘောနော်ဝိမန္တကဉာဏ်နေနဲ့ထပ်ထားမယ်ဆိုရင်အဲ့ဒီဉာဏ်ကဝိပဿနာဉာဏ်လို့ပြောလိုက်ရင်ကံမဟုတ်တော့အဲ့ဒါသိကြီးတယ်ဗျကံဆိုတာအကျိုးနဲ့ဆိုင်တယ်အကြောင်းကအကျိုးပြီးတယ်ဆိုတဲ့ပြောကြပါတယ်ဗျဒီပြတောင်းပါတယ်အကျိုးသည်ဉာဏ်ပြီးတော့အကြောင်းသည်ဉာဏ်အကြောင်းသည်ဉာဏ်အဲ့ဒီကိုဘာဟောကမ္မကတ္တကမ္မဒေတိလို့ခေါ်တယ်ကံမှာလည်းကိုယ်ပိုင်ဥစ္စာရှိတယ်ဆိုတဲ့အသိရှိပြီးတော့ကံကိုလုပ်တာကံလို့ပြောလိုက်ပြီဆိုရင်ခံရတော့မှာအဲ့လိုလို့နောက်တစ်ခုကြံသေးတယ်တော့အဲ့ဒါတော့အဲ့ဒါကြောင့်ဝိပဿနာတမ္မာဒိဋ္ဌိလို့ခေါ်တယ်ကံမဟုတ်တော့ဘူးအဲ့ဆိုဒါနလုပ်တာဘာကြောင့်လဲလောဘကုန်ရင်လို့သီလဆောက်ရတာကလောဘကုန်ရင်လို့ဝိပဿနာတော့ဘာနာပွားတာကမောဟကုန်ရင်လို့သိသုံးတဲ့ပုံကိုတရားပါလေဘယ်လိုနည်းနဲ့မှကံရှိဒီကံဘာကိုပါလဲမြင်အဲ့ဒါကြောင့်ဒီကံတွေကသူ့ကိုအကျိုးပေးလို့မရဘူးဖြစ်စေအောင်လည်းလုပ်လို့မရဘူးဝိပဿနာဉာဏ်နဲ့ကြိုးစားအထုတ်တဲ့ပုံကိုတရားဘောဆိုတာမရှိဘူးဒါဆိုရှင်ပြန်ဒီကနိဗ္ဗာန်ရောက်တဲ့ဘယ်လိုလုပ်လဲအဲ့ဒါဝိပဿနာဉာဏ်ကြောင့်ခန္ဓာရတာမဟုတ်ဘူးတခြားကံကြောင့်ခန္ဓာရတာဘာဖြစ်လို့လဲကုသိုလ်လုပ်တဲ့ခန္ဓာရတာအဲ့ကုသိုလ်ရှင်ပြန်ဒီကိုလုပ်တဲ့ကမှာဉာဏ်ပါဖို့မလုပ်လားလို့လေလွတ်ချင်တဲ့ဉာဏ်နဲ့တာတော့ဘောအကံတဲ့ချက်ပါလာလိမ့်မယ်ဒီတော့တဲ့ဘာဆိုရင်ဘောကခုနဘောနဲ့ကံတတ်တာအဲ့ဒါဝိပဿနာနဲ့တော့လို့ခုနဘောကပဲအကရကဆိုရင်နေလာအနာကကိုနဲ့လေဉာဏ်ကဆိုရှိဖို့မရှိတော့ဘူးအဲ့ဒါကြောင့်ဥစ္စာတော့ဉာဏ်ကို30ခွဲပြီးပြောခဲ့တာဒါဆိုရင်အခုကြည့်ကံလုံးစာလေးချက်တော့ဖြစ်စေတဲ့ထောက်ပံ့တဲ့နောက်ဆက်တဲ့တက်ဖြစ်တယ်ဒါကတော့တိုက်ရိုက်ဘာသာပြန်တာဒါမျိုးဆိုတော့နားလည်လို့ဆိုရင်စနကစာလောက်တဲ့ဥပဒနာကဆက်ဖြစ်တယ်ဥပဒနာကနောက်ဆက်တဲ့နှိမ့်ဆက်တဲ့ဒုက္ခပြီးတဲ့ဥပကာရကတက်ဖြစ်တဲ့ပြီးစေတယ်ပေါ့အဲ့ဆိုရင်ကုသိုလ်စာဖြစ်ရင်ကုသိုလ်ဆက်ပြယူတာပါကုသိုလ်စာဖြစ်ကုသိုလ်ဆက်ဖြစ်ရင်ဥပပဒကအကုသိုလ်နောက်ဆက်လို့မရဘူးကုသိုလ်စာဖြစ်တယ်ကုသိုလ်စာဖြစ်တဲ့အကုသိုလ်ဖြစ်သွားရင်ဥပပဒကကိုခွင့်ပေးတာနဲ့တူတဲ့တူပဲစီဝိုင်းကြီးဝိုင်းလူမှုရေးအဆင်ပြေဖြစ်တတ်တယ်ပြီးတော့ကျန်းမာရေးပါထိခိုက်နိုင်တဲ့ဥပကာရကဆိုတော့ဒါသိပြီပေါ့အကျော်ရောက်ပြီးတတန်ကောင်းမှသိတာကောင်းပါတယ်ဒါကြောင့်မို့ကုသိုလ်ဖြစ်ရင်စစ်ဖို့လိုအပ်တယ်ဒါကြောင့်စစ်တာနဲ့ဖြစ်တာမတူဘူးဖြစ်တာက50စစ်တာက100တရားဘယ်လိုစစ်တာလဲဆိုရင်ကြည့်လိုချင်တဲ့ဉာဏ်နဲ့လုပ်ရမယ်ဘမို့လိုချင်တဲ့စိတ်နဲ့မလုပ်နဲ့ပြီးတော့နှစ်ဝိရဒိပြောသင်မှပြောလုံးသင်တာလုံးမဟုတ်တာမလုပ်ခဲ့နဲ့3ကရုဏာမုဒိတာနေသူလည်းပဲအပြစ်မမြင်မဲနဲ့နားနဲ့စာနာဖွင့်လို့ပေးနိုင်ရမယ်မြင့်သူလည်းပဲအပြစ်မပြောဘဲနဲ့ဝမ်းသာကြည်နူးကျင်နဲ့ပေးရမယ်။ဒါဆိုရင်အဲ့ဒီဘုရားကုသိုလ်လုပ်တဲ့အခါမှာ 100% ဒါဟန်တော့ဒီဖြစ်သွားတဲ့အတွက်စိတ်ဓာတ်ဝိရိယဝိမာန်စိတ်ပါဉာဏ်ရှင်သူများမှာခိုင်းဆိုတဲ့အချက်3ချက်ပြည့်ပြီဆိုရင်စန္ဒဆုတောင်းရင်ဘာမဆိုဖြစ်တယ်။အဲကြောင့်ရှင်ဗျာဒီလိုလို့ဒီနေ့လောက်ရတဲ့ဥဒ္ဒကြောင့်လူလည်းမဖြစ်ချင်ပါဘူးနားလည်းမဖြစ်ချင်ပါဘူးနိဗ္ဗာန်ဒီမှာလည်းမဖြစ်ချင်ပါဘူးနိဗ္ဗာန်ကိုတော့ရောက်ချင်ပါတယ်လို့ပြောရင်သူရဲ့စိတ်သူရဲ့ဝိရိယသူရဲ့ဝိမာန်သားဒီနိဗ္ဗာန်ကိုရောက်ခြင်းအကြောင်းပဲဖြစ်ရတယ်နိဗ္ဗာန်ရောက်ခြင်းအကြောင်းနိဗ္ဗာန်နဲ့ပတ်သက်ပြီးအကုသိုလ်ကိုယ်နဲ့အကြောင်းမှမသိဘဲနဲ့နိဗ္ဗာန်တောင်းလို့မရဘူးဟုတ်ပြီနော်အဲဆိုရင်ဇဏကဥပဒနာဥပဒကစာပြေဆက်လို့နောက်ချက်ပြီးတော့တပ်ပြေအဲ့ဒါကံရဲ့သဘာဝပဲဗျရမယ်လို့ထင်တယ်ဟုတ်တော့မလားမနေ့ကဆိုတော့သင်ဖို့ပါပဲသင်ဖို့ကြိုးစားပြီးမယ်လို့ဒီ Zoom ရဲ့ option တွေပေါ့နော်ဒါလေးရရှိတယ်နာမည်ဒါနောက်ချက်ဥပဒေကမဟုတ်ဘူးဟိုကမတိခဲ့တနေ့ကနေနေမှာဇာမပေးရတော့ easy ပြတော့တာပေါ့ဟုတ်မလားအဲ့ဒါဥပဒေကပြောတာမဟုတ်ဘူးနော်လုံးတဲ့လုပ်ငန်းနဲ့ပတ်သက်ပြီးအသွားအလာအနေထိုင်နဲ့ပတ်သက်ပြီးဘာလေးပဲလုပ်လိုက်လို့လည်းနောက်ရှစ်တာမျိုးတွေဒုက္ခရောက်တာမျိုးတွေအခက်အခဲတွေကြုံလာရဥပဒေကဒါကြောင့်အခက်အခဲကြုံနေများဒုက္ခရောက်တဲ့များဒီဥပဒေကတခြားကံကြောင့်အကုသို့
can job. Abudu can job. Papi Abudu can job. Kudu seven kilo. Kudu sapide. Kudua sapida. Mane se na kilo. As a piaga sitting at the home jam. Boy and be loaded Kudu mata. Tea. Look at a town the young is on the bed. Look at a jugo. Be 90. Sit down on the beer. Oba Malokin. Monza low nise. You know, pra lobby. Lobby the kama, but not anona miane. It's what anona here. Sitting up all over right there. In the kama, and the Michigo. Lureda on the cell of China door. Oh, the along Lureda. The Radia Lureda, how big the cell of the woman in your person, Michigo. Perhaps it's a Pierre. Pierre about me. The Abudo winner. Abudo no one mechanic. Udo that yam. Abudo no one mechanic. And I change up. Udo I know. You know? Udo no. Chimeno, sitting at the Udo I own and not over. You know? She now. She's a melody, you say, Pop Shirani. Pranzura, Lopido be lower Michido, I'm the pen. Good look at Kamajaro, good look at Madison, Monsa, Monsa, as a lay, as in she lay now. I'll go to Loma, the Pibas in it, but Loma is in it. Kudo, Sapi now that Kudo, Saima, Kudo le, Kudo, Sobda. As a Kudo le, a bonnet, Sanasoni, J, Yanasane, Nick, Woody Dinasane, Dog, Abanianasa. Did you want to chat him on Sanino? Over Kudo Blokin, Nia, see the nine never sign up. Woody the shop on Yamuli, Tuma will be there. We don't look in there, Woody and the sign up. Cluny Zema, chocolate piano. Chocolate being, to be the number, do it at time, chocolate in the beat. Or with a chocolate, maybe with him, but maybe no. Fires on near a young China Mohobu no, who was a young people there, who the Lodina Mohobu, Akudo, Konina, Kuyagina Motugo, Pagina, he said, Kuyagina Mohobu, to go, ya, say, Jina. That's a new budget Kudo that Mimlo in Malo. Lojano, Mama Swellen, she did the Kudo, Loda, that's a person I did the She don't come Shido. You know, Eddie Pure, neighbor Login, so then Yena, Yia, Nick, would it be? Pure than I have your, Logan I have low, Modam Lone. Neighbor Logina Bogo, the Zago Matembu, Kugo Matemni, Balloonino, living on the Jamshi. I got the Zago Tema, Ula Tema, Peter Boile, Tema. Oh, even out in the Bogodia, Lulu, the system was in Yam. A late and Yim of Javan. Later Bogori, later, so Pessas, Cinema Nida Mobu, a tin scene and Nidave. You know, Odinia Sina and Nidave, Yin Musina and Nidave. Oh, Lara, Pigadaga, Choma, loaded a blue, Ola, Ogaya, that in Yin Musina. Tutu Goga, Blue, Ola, Olu Lara, Pidato. Ko Blue Nina Dugo, if you're the Jamshigo, Karu, Nale, Pileva. Meanwhile, Choma, to that do. Tabu Nala, Ming Hot Shekora, Jonizia, shall do the Quadita. Or Josiam, when Ko Abu Rabi, appear, Mukane, 11 Mudida. Olu, another Bogo Alo, I Bogo never the be son about a little kind of but the video. But look at him, Chinelina, oh, Nabudu, Tomo. Not Lugo, Laviro, Chino Jare, no machine, Abudo, go on La Pizabi Jare, Jesus denied down so there, a twin, who the Lord name, J, near, ne, already, love Abaminia, or around, check you was in Yanga, Abudo Konina, already got Tamawa, and building as another Jore, Tamagamana Lodena Lode, Tama Aziwa Moda, Logo, PM, Corona, Velo Bogo. Pipier, Yin was sent down, later by Pipier,
ကိုကြီးတရားနေတာပဲဖြစ်ဖြစ်ဥစ္စာနေတာပဲဖြစ်ဖြစ်ညာနေတာပဲဖြစ်ဖြစ်လောက်တာကိုင်းတာနေတာပဲဖြစ်ဖြစ်မှားတာပဲဖြစ်အဲ့ဒါအားလုံးကိုနားလည်ပြီးနိုင်တယ်ပြီးတော့မြင်တဲ့ပုဂ္ဂိုလ်တွေဆိုချမ်းသာတဲ့ပုဂ္ဂိုလ်တွေဉာဏ်တဲ့ပုဂ္ဂိုလ်တွေအာနာရှိတဲ့ပုဂ္ဂိုလ်တွေစားနေပါနေတဲ့ပုဂ္ဂိုလ်တွေပြီးတော့ကြွေးတဲ့အခါမှာအာပါစားတဲ့ပုဂ္ဂိုလ်ကြည့်ပြီးတော့ကျင့်နေရမယ်စုစုပေါင်း6ချက်ပြည့်စုံရင်ကုသိုလ်စာဖြစ်ကုသိုလ်ဆက်ဖြစ်တဲ့ကအကုသိုလ်မဖြစ်တော့ဘယ်လိုနည်းလဲမှာအဲ့ဒီပုဂ္ဂိုလ်အကုသိုလ်ကျိုးပြီးလို့ဘုရားအကုသိုလ်ကျိုးမပြီးတဲ့အတွက်ကြားထဲမှာပြီးတယ်ဆိုမရှိဘူးအဲ့ဒါကိုစဉ်းစားတော့ခေါ်တယ်ရှေ့လေနောက်အဲ့ကြောင့်ကုသိုလ်ဆက်ပြီးရင်ပုရိမာကုလဓမ္မပစ္စည်းမနာကုလဓမ္မနဲ့ဥပနိဒပစ္စည်းနာပစ္စည်းဆိုတဲ့အတိုင်းပါနော်အာကြည့်တဲ့ကုသိုလ်ဖြစ်တဲ့အတွက်စိတ်ပါဉာဏ်ရှင်သူများမခိုင်းဆိုတဲ့အကြောင်းတရား၃ချက်ပြည့်စုံသွားရင်စန္ဒာကိုစန္ဒာပို့ထက်လိုက်အဲလူမဖြစ်ချင်ပါနဲ့နာမဖြစ်ချင်ပါနဲ့ဒီမှာမဖြစ်ချင်ပါနဲ့လက်မဲ့ကိုဝယ်တဲ့အခါမှာတောင်ဘက်ဝင်မိုးဝယ်ပါနဲ့ဒီတရှိဘက်မိုးဝယ်ပါနဲ့ဝယ်ထလိုက်ပါမန်းလေးကြည့်ကြက်တဲ့မှာဆင်းခဲ့လို့ရတယ်အခုလည်းဝယ်လိုက်ပါဝယ်ဆိုစန္ဒာနဲ့ဆိုင်တယ်ကိုစန္ဒာကနိဗ္ဗာန်မှန်တိုင်းနိဗ္ဗာန်ဝယ်လိုက်ပါလူဆိုတဲ့မှတ်တမ်းရောက်ပါတယ်ပြီးတော့ net ဆိုတဲ့မှတ်တမ်းလည်းရောက်ပါတယ်ဒီမှာဆိုတဲ့မှတ်တမ်းလည်းရောက်ပါတယ်အဲဒါကိုစန္ဒပြပြတဲ့ပုံကိုယ်တွေနေနဲ့စိတ်တွေဝိရိယတွေဝိမာန်တွေရှိဖို့လိုတယ်အဲ့ဒါကစိတ်ပါဉာဏ်ရှင်သူများမခိုင်းဆိုတဲ့အချက်၃ချက်နဲ့ပြည့်စုံတော့လောက်ပြီးတော့ရှေ့လည်းတော့ညီညွတ်စွာကုသိုလ်ကိုအားထုတ်မယ်ဆိုရင်ကုသိုလ်စဖြစ်ကုသိုလ်ဆက်ဖြစ်တဲ့အတွက်အကုသိုလ်ကျူမပေးနိုင်တော့ဘဝရဲ့ကြားထဲမှာတည်တဲ့အကြောင်းမရှိတဲ့အတွက်ကုသိုလ်ကြောင့်တရားပြည့်စုံတဲ့ပုံကိုယ်တွေဖြစ်ပြီးတော့ရှင်နုရတာတို့လို့မရှိဆိုတဲ့စကားမသိဆိုတဲ့စကားမကြားရဘဲနဲ့ရှင်ဘာကူလာတို့လို့နားရကျင်တဲ့ကြိုက်တဲ့ခက်တဲ့နေမကောင်းဘူးဆိုတဲ့စကားမကြားရဘဲနဲ့နိဗ္ဗာန်ခီးလန်းကိုသွားနိုင်အောင်ကြိုးစားဖို့လိုအပ်ပါတယ်အဲကြောင့်ကုသိုလ်ကြောင့်ကုသိုလ်ဖြစ်အောင်ကြိုးစားပြီးတော့ဘဝဖြတ်သန်းကြပါဖြတ်သန်းတဲ့တက်တဲ့ပဲဘဝမှာပြည့်စုံပြီးတရားပစ္စည်းကောင်းဖို့ဒါယန္တာရိယသူတော်ကောင်းများမြတ်မောပြုပြီးရရှိသွားတဲ့နိဗ္ဗာန်ခီးလန်းကိုလင်းမြန်စွာရှောင်နှံနိုင်သောသူတော်ကောင်းများဖြစ်ကြပါစေတော်မူသည်ဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတု